ငါဘောင်းနဲ့ပြေဆုံးကြပါစေကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေကျမတို့သမုတ်စည်းပိုင်းရဲ့ဒုတိယမြောက်သင်္ကားဖြစ်တယ်မေတ္တကသင်္ကားမှာဒီကနေ့ဣန္ဒြေ22ပါးရဲ့သူ့ရဲ့ဣန္ဒြေ22ပါးတရားတွေရဲ့ကျမတို့တရားကိုရဲ့ဒီနေ့ကြည့်မှာဖြစ်ပါတယ်ကျမတို့ဣန္ဒြေ22ပါး ဣန္ဒြေ22ပါးကိုကျမတို့ကြည့်တဲ့အခါမှာဓမ္မမိတ်ဆွေများမြင်တဲ့အတိုင်းပဲဣန္ဒြေတရားဘက်မှာကြည့်ဣန္ဒြေအကျယ်အနေနဲ့တရားပေါင်းကိုကြည့်22ပါး22ပါးသောတရားတွေကိုဓမ္မမိတ်ဆွေတို့ကျမတို့မနစ်တုံးကအသေးစိတ်ကျမပြောပြီးဖြစ်ပါတယ်အဲ့ဒီ22ပါးသောတရားတွေမှာပထမဆုံးတုံးလေးတွေ့တယ်မောကြည့်လိုက်တဲ့အခါမှာ ပတာဒိန္ဒြေ၅ပါးလို့ရေးတဲ့အတွက်မနေ့ကဖော်လိုက်ပြီးပြီပတာဒိန္ဒြေ၅ပါးမှာစခုံဒိန္ဒြေတောဒိန္ဒြေဂါနိန္ဒြေဇိန်ဝိန္ဒြေကာယိန္ဒြေအဲ့ဒီပတာဒိန္ဒြေ၅ပါးတခါဒီဘက်မှာဆက်ကြည့်တုံးလေးတွေ့တယ်မောကြည့်လိုက်ရင်ဘာဝိန္ဒြေ၅ပါးဆိုတဲ့အတွက်ကြောင့်ဘာဝယုတ်၅ပါးဖြစ်တဲ့အတွက်မြို့သမီးမှာဆိုရင်အိတ်ထိန်ဒိန္ဒြေ အဲ့ဒီမှာလည်းတစ်ချက်မှတ်ထားမှာဘာဝယုတ်တို့သည်တတ္တဝတယောက်ရဲ့တန်တန်မှာယောက်ျားဖြစ်ရင်ပုရိသိန္ဒြေတစ်ပါးပဲရှိမယ်အိတ်ထိန်ဒိန္ဒြေမရဘူးအမျိုးသမီးဆိုရင်အိတ်ထိန်ဒိန္ဒြေတစ်ပါးပဲရမယ်ပုရိသိန္ဒြေမရဘူးဒါတော့သိထားရမယ်နော်နှစ်ပါးတွဲတော့ဒရောမှာမရှိဘူးဆိုတာသိရမယ်နောက်တစ်ခါတုံးလေးချထားတယ်မောကြည့်လိုက်တဲ့အခါမှာဇီဝိတိန္ဒြေ နောက်တုံးလေးချတာတယ်မောကြည့်လိုက်ရင်မနိုင်တဲ့နောက်တုံးလေးချတာတယ်မောကြည့်လိုက်ရင်ဝေဒနာ၅ပါးဆိုတဲ့အတွဲဝေဒနာ၅ပါးကိုဣန္ဒြေနဲ့တွဲပြီးပြောရမှာဆိုတဲ့အတွဲသူခိန္ဒြေဒုခိန္ဒြေဒေါမနတ်တိန္ဒြေဒေါမနတ်တိန္ဒြေဥပိခိန္ဒြေ နောက်တစ်ခါတုံးလေးချတယ်မောကြည့်လိုက်ရင်တတ္ထာတွေ့တဲ့အတွက်တတ္ထာနဲ့ဣန္ဒြေပေါင်းရင်တတ္ထိန္ဒြေနောက်တစ်ခါဝီရိယဆိုတာတွေ့တဲ့အတွက်ဝီရိယနဲ့ဣန္ဒြေပေါင်းရင်ဝီရိယိန္ဒြေတတိတုံးလေးချတယ်မောကြည့်လိုက်တော့တတိတွေ့တဲ့အတွက်တတိနဲ့ဣန္ဒြေပေါင်းရင်တတိန္ဒြေနောက်တစ်ခါတမာတိပဲတွေ့တဲ့အတွက်အဲ့တွေ့တာလေးပဲဆိုလိုက်ရင် တမာဒိန္ဒြေနောက်တစ်ခါတုံးလေးချတယ်မောကြည့်လိုက်တော့ပညာတွေ့တဲ့အတွက်ပညာနဲ့ဣန္ဒြေပေါင်းလိုက်တော့ပင်ငိန္ဒြေနောက်တစ်ခါတုံးလေးချတယ်မောကြည့်လိုက်တော့အနေညာတိညက်တာမိဒိန္ဒြေနောက်တုံးလေးချထားတယ်မောကြည့်လိုက်တော့အင်ငိန္ဒြေနောက်တုံးလေးချထားတယ်မောကြည့်လိုက်တော့အညာတာဝိန္ဒြေရေလို့ဣန္ဒြေတရားသည်22ပါးရှိပါတယ်ဟုတ်မဟုတ်ကိုစစ်ကြည့်ရင် ပတာရင်္ဒြေ၅ပါးဘာဝင်္ဒြေ၅ပါးဆိုတော့9ပါးဇီဝိတိန္ဒြေတစ်ပါးထည့်လိုက်တော့10ပါးမနိန္ဒြေတစ်ပါးထည့်လိုက်တော့9ပါးကိုးပါးရဲ့ဝေဒနိန္ဒြေ၅ပါးရဲ့ပေါင်းလိုက်ရင်14ပါးတတ္ထိန္ဒြေတစ်ပါးထည့်လိုက်တော့15ပါးဝိရိယိန္ဒြေတစ်ပါးထည့်လိုက်တော့18ပါးတတိန္ဒြေထည့်လိုက်ရင်19ပါးသမာရိန္ဒြေဆိုရင်17ပါး 17ပါးရဲ့ဒီက4ပါးဖြစ်တယ်ပင်ငိန္ဒြေအနိညာတညတာမိဒိန္ဒြေအငိန္ဒြေအညတာဝန္ဒြေ4ပါးရဲ့ပေါင်းလိုက်တော့22ပါးဟုတ်ပြီနော်ဣန္ဒြေတရားသည်22ပါးအခုကျမတို့ကတရေကိုကြည့်ပါမယ်တရေကိုကြည့်တဲ့အခါမှာဒီမှာတရားတွေဆိုရင်အပေါ်မှာရေးထားတယ်နော်သူ့ရဲ့တရားများဆိုရင်တရားတွေရဲ့နာမည်ဒီမှာဆိုရင် ကျမပြောပြီးပြီမေတ္တကသင်္ခါမှာတရားခုနှစ်ပါးရှိမယ်ခုနှစ်ပါးထဲမှာဣန္ဒြေတရားပေါင်းသည်22ပါးတရေကိုကြည့်ရင်အောက်မှာရှိမယ်အောက်မှာတရေကိုဆိုတာတွေ့လိမ့်မယ်အဲ့ဒီတရေကိုကြည့်ပြီးလို့ရှိရင်ရနိုင်တဲ့တရေကိုပေါင်းသည်ဣန္ဒြေနဲ့တန်းတန်းမှာကြည့်ရင်တရေကိုပေါင်းဆိုတဲ့အပေါ်မှာဒီမှာပန်းရောင်လေးနဲ့ကျမခြေထားတယ်တရေကိုပေါင်းကိုကြည့်အဲ့ဒီမှာကနန်းရေအတွက်ကိုကျမတို့ကကြည့်ရ
ဒီနေ့တရေကိုကြည့်တဲ့အခါတရားနေနဲ့ကြည့်တုံးလေးချတာမော်ကြည့်လိုက်တော့ပတာဒိန်ဒရီ၅ပါးပတာဒိန်ဒရီ၅ပါးဒီတရေကိုကြည့်တန်တန်ဆွဲချပါတွေ့လေပတာဒါယုတ်၅ပါးတရေကိုရောပတာဒိန်ဒရီ၅ပါးဒီပတာဒါယုတ်၅ပါးတရေကိုဆိုရင်ခွဲပြောရင်စက္ကုံဒရီဒီစက္ခုပတာဒါယုတ်တရေကိုတောဒိန်ဒရီဒီ
Tota Batata Yo De Yego. Kane Dredi. Kana Batata Yo De Yego. Zi Wayne Dredi. Ziwa Batata Yo De Yego. Kaye Dredi. Kaya Batata Yo De Yego. So yen Lusuare. Nale Dwayendo. Batarin Ring Abadi. Batata Yung Abadi Yego. Sulayluya. Dame Sami were approaching it. Tuama Pide Dredjao, Second Redi, Saku Batara Yo De Yego, Thought Dane Redi, Thought Abadara Yo De Yego, Khan Nane Redi, Kana Batara Yo De Yego, Zi Wayne Redi, Ziwa Batara Yo De Yego, Kayane Redi, Kaya Batara Yo De Yego, Shadwa. Now the Kasa Chiro, Tayama, Powing the Rin Naba. Powing the Rin Naba, Ago Chila, Pawa Nilu Yede, Pawasa, Pawa Yuli. Bawayu neba da yo bai ne ya bawayu neba. Kaso yin bawayu neba phi de atwe bawindre neba di bawayu neba de ye ko lu na le twa yin so lu ya be me khwe pyo yin eighteen dre di 80 bawayu de ye ko puri tain dre di pom bawayu de ye ko ya bi no da so pyan so yin eighteen dre di 80 bawayu de ye ko puri tain dre di Bomba Wayo de Yego. Tasman Italio, Yamiro Sume, Padadin Ring Aba Ye, Powing the Rin Aba Ye, De Yego Ned Dreme. Padadin Ring Aba Ma, Secondary, Thorting the Ree, Gunning the Ree, Zi Windry, Gaying the Ree. Allow De Yego Dreye, Secondary, Di, Secu Padada Yo De Yego. Thorting the Ree, Di, Thorta Padada Yo De Yego. Kane Redi, Kana Batata Yo De Yego. Zi Wayne Redi, Ziwa Batata Yo De Yego. Kayane Redi, Kaya Batata Yo De Yego So Yin. Any Batata in the Ring Abadi, De Yego Ji, Batata Yo Naba Pite Dre, to the Yo Indre Lu Matami. Hobala, De Yego Ji, Yo Lan and Lao Jibiro, any De Yao, Yo Lan and Lapi and Quayar. As we put in the ring of a day ago, the Pata Dayung Abba Pitre, Pata Dindri, Dayang Abba, the Jo de Yalan and de Yala Sui, Jo de Ya, Jo Indri Pipati, Hobala, not a good city, Pow Indri Naba, Pow Indri Naba, the Jo de Yalan and de Yala Ludici, De Yago Gile Kama, 8 Indri, 80 Bawa Jo de Yago, Puri Dindri, the Bong ba wa yu de ye gu pite dwe cha. Patari ndri nga ba yu. Bao ndri na ba di. Yu ndri. Gu kuna ba ya dwa bi lu ma ta me. Sami we ma. Hari ndri akwe di. Ta a gu a ye ji ba de. Ta ma me sui miya. Ta a me ra pite dwe. Hari ndri di me gu bong san. A song la ma. Rajang jamaru a diyao te te cha chao jay ya me. Abidama lever yo yo dan ma le a ye ji de lu. Abidama gondu saong ja le da a ye ji me. Tama me su ru dao shao ye ji dwa me lu. Ma te adwe, ma ya ma pi te adwe. Gu jama si si lin lin pi yang ting bi ni ba re. Gu jamaru sa ji yin. Nao indri te yao sa ji re ka ziwi dindri lu su ge ya le. Ho ba la si. Zi wi deng dre di yo di yang lan nan di ya la su jama ruwa te ye go bian ji bi biyo ame. Da jang zi wi deng dre di jama ruwa palo yu ame. Yo zi wi da te kwe na zi wi da te kwe si de e tre. Zi wi deng dre di yo zi wi da na zi wi da te ye go lu su lai bi. Ho ba la si. Da jang zi wi deng dre di yo zi wi da na zi wi da te ye go su ro te ya ga da ba be. Ziwi dendri de yaga tapare. De yego ji, napa twadwavi, hola. Tajan, de yane nero, ziwi dendri lusu like de yego ji, jo te male, ziwi dayo she did it. Nande male, ziwi dendri, she did it. Tajan, ziwi dendri di, jo ziwi da, naziwi da, de yego lusu like de dre. Kujamarua, hari ziwi dendri go. Jamaru Gilan, Arizi, we dainty the Dayani in a Gila, Yo London Lasso, Matiuli, to Mamma Swimia. Tao Yenapo, Quadile de Kajama, Yo London Lati Guinare, Arizi, we dainty the Yo te Malaysi de Nande Malaysi, Arizi, we dainty the Yo na Indri Lutian. How da Yo de Yalesi de Nandi Yalesi Nacuza long Yadola Miadola, Taja, see we dainty the Yo see we da. Nazi wita
တည့်ရဲ့ကိုညပြီနော်ဒါဆိုရင်ပတာရိန္ဒရေ၅ပါးသည်ယုတ်အိန္ဒရေလားနန်အိန္ဒရေလားပတာရိန္ဒရေ၅ပါးသည်ယုတ်တက်တက်အိန္ဒရေဘာဝိန္ဒရေ၂ပါးကရောတခြားဘာမှမပါဘူးယုတ်တက်တက်အိန္ဒရေဟောဒီဇီဝိတိန္ဒရေ၂ပါးကတော့ယုတ်ကောနန်ရောအဲ့ဒါစာမွေးမှာအဲ့ဒီလိုမြင်သွားရမှာနော်ဒါကြောင့်ကျမတို့ဆိုရုပ်ချသွားတဲ့အခါမှာကုညီပေးသွားတာတခါဆက်ကြည့်ရအောင်နောက်အိန္ဒြေကြည့်လိုက်တော့မနိန္ဒြေတဲ့မနိန္ဒြေဆိုတာကိုတရေကိုကြည့်လိုက်တော့မနိန္ဒြေသည်စိတ်တရေကိုဟုတ်လားမနိန္ဒြေသည်စိတ်တရေကိုလို့ပြောတဲ့အတွက်စိတ်ဆိုတာယုတ်တရားလားနံတရားလားနံတရားဆိုတော့ဒီမနိန္ဒြေသည်နံပေါ့နံဆိုတာစိတ်နဲ့စိတ်တသိမ့်မှာမနိန္ဒြေဆိုတာစိတ်လားစိတ်တသိမ့်လားဆိုစိတ်ဆိုတည်သွားပြီနော်ကဲနောက်တစ်ခါဆက်ကြည့်ရင်နောက်ဣန္ဒြေကိုကြည့်လိုက်တော့ဝေဒနိန္ဒြေ၅ပါးဟုတ်လားရှင်ဝေဒနိန္ဒြေ၅ပါးဘာတွေလဲလို့ကြည့်လိုက်တော့ဒုက္ခိန္ဒြေဣန္ဒြိယဗေဒာနိယဝေဒနာ၅ပါးကိုယူထားတာမဟုတ်ဘူးလားဒုက္ခိန္ဒြေဒုက္ခိန္ဒြေသောမနတိန္ဒြေဒောမနတိန္ဒြေဥပိ္ခိန္ဒြေတရေကိုကိုလှမ်းကြည့်လိုက်တဲ့အခါတရေကိုသည်ဟိုအောက်ကိုဆွဲချလိုက်တော့ဝေဒနာတပါးတဲ့တွေ့လားဒါဆိုရင်တရားအနေနဲ့ပြောရင်ဝေဒနိန္ဒြေ၅ပါးတရေကိုကြည့်ဝေဒနာစေတသိက်တပါးတည်းဟုတ်ပြီနော်ဒါဆိုရင်စေတသိက်ပိုင်းမှာစေတသိက်52ပါးထဲမှာဝေဒနာစေတသိက်မရှိဘူးလားအဲ့ဒီဝေဒနာစေတသိက်သည်အိန္ဒရိယဗေဒာနိအိယဆိုဝေဒနာအပြား၅ပါးလို့မှတ်ခဲ့တယ်မဟုတ်ဘူးလားဝေဒနာစေတသိက်သည်အာယုံအလိုက်အနုဘဝနာအားဖြင့်ဆိုရင်၃ပါးဣန္ဒြိယဗေဒာနိယဆို၅ပါးဆိုအခုဣန္ဒြိယဗေဒာနိမဟုတ်လို့ဣန္ဒြေ၅ပါးဖြစ်နေတာပေါ့သဘောပေါက်ပြီနော်အစိုးတရားအဖြစ်သူ့သွားတဲ့အတွက်ခန္ဓာကိုချမ်းသာတဲ့ခံစားမှုဆိုရင်ဒုက္ခဝေဒနာခန္ဓာကိုဆင်းရဲရင်ဒုက္ခဝေဒနာစိတ်ချမ်းသာရင်သောမနတစိတ်ဆင်းရဲရင်ဒေါမနတစိတ်အသင့်တည်းဆိုရင်ဥပိ္ခာဆိုပြီးကိုယ်စိတ်အားဖြင့်အစိုးတရားဝေဖန်တာကိုဣန္ဒြိယဗေဒာနိဖြစ်တဲ့အတွက်ဣန္ဒြေ22ပါးထဲမှာဝေဒနာစေတသိက်သည်ဣန္ဒြေ5ပါးထွက်တယ်လို့မှတ်လိုက်အဲ့ဒါအရှိယစာနဲ့အနောက်ကစာနဲ့ဆက်သွားတော့စိတ်ပိုင်းတော့အတိတယ်အတိသည်ခုတတိယဇင်အောင်အတိတစ်ချက်တိုးသွားပြီဟုတ်ပါလားကြောက်တပြေးပြေးချင်းသွားလာတာဓမ္မမိတ်ဆွေများသင်္ကန်းစာမှာခုဓမ္မမိတ်ဆွေတို့ဟလာသင်္ကန်းစာမှာခုကျမတို့ပထမဆုံးစိတ်ပိုင်းလောက်သင်နေတဲ့အချိန်မှာရွှေအပ်ကလေးနဲ့နာထွေးနည်းနဲ့ပြောရင်ရွှေကလေးနဲ့ဖောက်ပြီးတော့မဲချိုးလေးဆင်ပေးခဲ့တာခုအနာလေးကျက်သွားပြီဆိုတော့စေတသိက်ပိုင်းပကိန်းပိုင်းကနေတဖြည်းဖြည်းချင်းသွားတော့နှက်ဆွဲလေးနှက်ခွင်းလေးအခုတော့တတရားစင်ရောက်လာရင်ငကက်ကလေးစပန်နေပြီနော်ငကက်ကလေးပန်ပေးသွားပြီဒါကြောင့်စိတ်ပိုင်းစေတသိက်ပိုင်းတော့ကဝေဒနာစေတသိက်တစ်ပါးအဲ့ဒါစိတ်ပိုင်းတော့ကဣန္ဒြိယဗေဒာနိယဆိုဝေဒနာပြား၅ပါးအနုဘဝနာလက္ခဏာဗေဒာနိကြရင်၃ပါးဘာမှမသိပဲနဲ့သင်ခဲ့ပေမဲ့အခုဆိုရင်ဟလာစေဝေဒနာစေတသိက်တပါးသည်ဣန္ဒြေထဲမှာဆိုရင်ဝေဒနိန္ဒြေ၅ပါးဆိုတော့တခြားမှာမဟုတ်တာဣန္ဒြိယဗေဒာနည်းနဲ့သင်ခဲ့လို့လေသဘောပေါက်ပြီနော်ဒီထဲမှာသွားပြီးတော့ဟလာအာရမဏနုဘဝနာလက္ခဏဗေဒာနည်းအရာတွေမပါဘူးနော်အနုဘဝနာလက္ခဏနည်းအာယုံလိုက်တွေမပါဘူးဒါဆိုရင်ဝေဒနိန္ဒြေ၅ပါးသည်တရေကိုကောက်ရင်ဝေဒနာတပါးတည်းသွားပြီဟုတ်ပြီနော်ဣန္ဒြေတရား၅ပါးတရေကိုကြရင်တစ်ဖြစ်သွားရင်တရားတဲ့ရေကိုနဲတော်မယ်ဆိုတာသဘောပေါက်ရမယ်ဟုတ်ပြီလားအရှိတုံးကကြတော့ပတာဒိန္ဒြေ၅ပါးသည်ပတာရယုံ၅ပါးငါးငါးချင်းဘာဝိန္ဒြေ၂ပါးသည်ဘာဝယုံ၂ပါးနှစ်နှစ်ချင်းဟုတ်ပြီနော်တခါဇီဝိတိန္ဒြေသည်ရုပ်ဇီဝိတနံဇီဝိတဆိုတရားတဲ့တရေကိုကနှစ်ဖြစ်သွားတယ်အခုကြတော့ဝေဒနိန္ဒြေ၅ပါးသည်ဝေဒနာစိတ်တသိက်၃ပါးလဲဆိုတော့တရား၅ပြင်မယ်တရေကိုကနဲသွားပြန်ပြီဟုတ်ပြီနော်ဆက်ကြည့်မယ်နောက်တုံးလေးချတယ်မောကြည့်လိုက်တော့တတ်တာတတ်ဒိန်ဒရေသည်တရေကိုကြည့်လိုက်တော့တတ်တာတရေကိုဆိုတတ်တာစေတသိက်ဟုတ်ပြီနော်တခါဆက်ကြည့်လိုက်တော့ဝီရိယဝီရိယိန်ဒရေသည်ဝီရိယတရေကိုဆိုဝီရိယစေတသိက်တခါတတိတတိန်ဒရေသည်တတိတရေကိုဆိုတော့တတိစေတသိက်ဟုတ်လားတမာဒိန်ဒရေသည်တမာဒီလို့တွင်ဧကဂတာကောက်ရတာလေဒါကြောင့်ဧကဂတာတရေကိုဟုတ်ရဲ့လားနောက်တစ်ခါဆက်ကြည့်လိုက်တော့ပိညာန်ဒရေသည်ပညာအနိညာတိညာတာမိတိန်ဒရေရလည်းပညာအင်းညင်ဒရေရလည်းပညာအညာတာဝိန်ဒရေရလည်းပညာဆိုတဲ့အတွက်ကြောင့်ပေါင်းပြောရင်အနိညာပိညာန်ဒရေအနိညာတိညာတာမိတိန်ဒရေအင်းညင်ဒရေအညာတာဝိန်ဒရေတို့သည်
ปิญญาสิทธิ์เตยเตยกูฮัลโหลปิญญาส่วนสิทธิ์เตยโลดีสิทธิ์เตยแท้มาสู่น้าเลยมาตวาดิมาเลยกินส่วนปิญญาสิทธิ์เตยเตยกูซอดาลิโอสู่ไลดีมาตรงอ่ะอินทรีย์อ่ะ4กูเตยาจาเตยกูจายติผิดตวาเปลี่ยนไปအဲကြောင့်တရားအများပဲမယ်တရားကဝနေနေသွားတယ်ရပြီနော်ဒါကိုပြန်ပြီးတော့အခုကျမတို့ဆိုကြည့်မယ်ဣန္ဒြေတရား22ပါးတရားကိုကောက်ကြမယ်ဆိုရင်ပတာဣန္ဒြေ5ပါးသည်ပတာထယုံ5ပါးတရားကိုတပါးစီကွဲရင်စက်ခုံဣန္ဒြေသည်စက်ခုပတာထယုံတရားကိုသောတိန္ဒြေသည်သောတာပတာထယုံတရားကိုကာနိန္ဒြေသည်ကာနပတာရယုတ်တရေကိုဇိဝိန္ဒြေသည်ဇိဝါပတာရယုတ်တရေကိုကာယိန္ဒြေသည်ကာယပတာရယုတ်တရေကိုဒီဘက်မှာနောက်တစ်ခုလာမယ်ဘာဝိန္ဒြေ2ပါးဆိုတော့အဋ္ဌိန္ဒြေပုရိသိန္ဒြေတရေကိုကောက်ရင်အဋ္ဌိန္ဒြေသည်အဋ္ဌိဘာဝယုတ်တရေကိုပုရိသိန္ဒြေသည်ပုံဘာဝယုတ်တရေကိုပြီးသွားပြီနောက်တစ်ခုဣန္ဒြေကိုကြည့်လိုက်တော့ဇီဝိတိန္ဒြေဇီဝိတိန္ဒြေဒီတရေကိုကြည့်တော့နှစ်ပါးသွားမယ်ယုတ်ဇီဝိတနံဇီဝိတတရေကိုနောက်ဣန္ဒြေဆက်ကြည့်လိုက်တော့မနိန္ဒြေမနိန္ဒြေဒီစေတရေကိုနောက်ဣန္ဒြေကြည့်လိုက်တော့ဝေဒနိန္ဒြေ5ပါးဆိုတော့ဒါတရေကိုကောက်တော့ဝေဒနိန္ဒြေ5ပါးမှဒုက္ခိန္ဒြေဒုက္ခိန္ဒြေသောမနတိန္ဒြေသောမနတိန္ဒြေဥပိ္ပခိန္ဒြေသည်ဝေဒနာတရေကိုဝေဒနာစေတသိက်တရေကိုပေါ့နားလည်နေဝေဒနာတရေကိုနောက်တစ်ခုသွားရင်တတ္တာတတ္ထိန္ဒြေသည်တတ္တာတရေကိုစေတသိက်လို့သိရင်စေတသိက်မထဲတော့ဘူးဝီရိယတွေ့ပြီဝီရိယိန္ဒြေသည်ဝီရိယတရေကိုနောက်တစ်ခုတွေ့တော့တတိန္ဒြေသည်တတိတရေကိုနောက်တွေ့တော့တမာဒိန္ဒြေသည်ဧကကရာတရေကိုနောက်ဣန္ဒြေ၄ခုကပညာသွားမှာဆိုတော့ပဉ္ဉ္ဒြေအနိညာတိညတာမိဒိန္ဒြေဣဉ္ဉ္ဒြေဣညာတာဝိန္ဒြေတို့သည်ပညာတရေကိုဆိုတော့တရေကိုဘလောက်ရှိလဲပေါင်းလိုက်ရင်ဒီမာကတရေကိုဘက်မှာကြည့်ရင်ပတာဒယုတ်၅ပါးဘာဝယုတ်နှစ်ပါးဆို9ပါး9ပါးပြီးရုပ်စီဝိတတပါးနံစီဝိတတပါးဆိုတော့9ပါးပြီးရင်စိတ်ကတပါး10ပြီးရင်ဝေဒနာတပါး17တတ္တာကဆို12ဝိရိယဆိုတော့13တတိဆိုတော့14ဧကဂရာဆိုတော့15ပညာဆိုတော့16ဆိုတော့တရေကို16ပါးရဤဟုတ်လားအဲ့ဒီတရေကို16ပါးကိုကြည့်ပြီးတော့တရေကိုတွေထဲမှာဓမ္မမိတ်ဆွေများယုတ်သက်သက်ဘယ်နှပါးပါလဲယုတ်သက်သက်ဒီ9ပါးဟုတ်လားယုတ်သက်သက်ဒီ9ပါးယုတ်နံယောနေတာဒီတပါးပြီးရင်နံတရားတွေပြောပါဆိုရင်စိတ်ရှိမယ်ဟုတ်လားစိတ်ပါတဲ့ဟာရှိမယ်ဆိုတော့နံတရားတွေကဒီရတွေကစိတ်အိန္ဒြေဆိုရင်မနိန္ဒြေကိုကောက်ရတယ်စေတသိက်ဣန္ဒြေတွေကိုပြောပါဆိုရင်ဝေဒနာပါနေတဲ့ဝေဒနိန္ဒြေ5ပါးဝေဒနာတတ္တာဝိရိယတတိဧကဂရာပညာဆိုတာစေတသိက်တွေကြီးပဲမဟုတ်ဘူးလားဒါဆိုရင်အဲ့ဒီဟာတွေရတာဒီစိတ်ဣန္ဒြေကမနိန္ဒြေဟုတ်လားစေတသိက်ဣန္ဒြေတွေကဒါတွေမဟုတ်ဘူးလားစေတသိက်ဣန္ဒြေတွေကိုပြောပါဆိုရင်ဝေဒနိန္ဒြေ5ပါးရေတတ္ထိန္ဒြေရေ6ပါးဖြစ်သွားပြီဟဲ့လားဝိရိယဣန္ဒြေ9ပါးတတိန္ဒြေ10ပါးတမာဒိန္ဒြေ9ပါးပိဉ္စိန္ဒြေ10ပိဉ္စိန္ဒြေအထူး3ပါးဆို13ပါးစိတ်ဣန္ဒြေက13စိတ် sorry စေတသိက်ဣန္ဒြေက13စိတ်ဣန္ဒြေကတပါးဆိုရင်နာဣန္ဒြေပေါင်း14ပါးယုတ်သက်သက်ဣန္ဒြေက9ပါးယုတ်နံယောဣန္ဒြေကတပါးပေါင်းလိုက်ဣန္ဒြေ22ပါးဒါကြောင့်ဣန္ဒြေ22ပါးကိုစာမေးပွဲကြာမေးလေရှိတယ်။ယုတ်သက်သက်ဣန္ဒြေဆိုရင်ဣန္ဒြေလို့မေးတဲ့အတွက်စေတသိက်ကိုတရေကိုမကြည့်ရဘူး။တရားကိုကြည့်ယုတ်သက်သက်ဣန္ဒြေဘယ်နှပါးလဲ9ပါးဟုတ်တယ်လား။ယုတ်နံယောဣန္ဒြေဘယ်နှပါးလဲဆိုရင်တပါးအဲ့ဒါဇီဝိဣန္ဒြေကိုကောက်ရတာဟုတ်လားတရေကိုကြည့်လိုက်ရတာတရားအနေနဲ့ဇီဝိတိန္ဒြေတပါတရေကိုအနေနဲ့ကြည့်ရုပ်ဇီဝိတနံဇီဝိတဆိုရုပ်နံယောဣန္ဒြေဆိုရင်တပါ
ပြီးရင်နန်းတက်တက်ဣန္ဒြေတခြားရုပ်တွေမပါရဘူးနန်းတက်တက်ဣန္ဒြေဆိုရင်စိတ်ဣန္ဒြေကတပါစိတ်တသိက်ဣန္ဒြေက73ပါးဆိုတော့ကြောင့်14ပါးဟုတ်လားရှင့်ပေါင်းလိုက်ရင်ဣန္ဒြေဘလောက်လဲလို့ကြည့်လိုက်ရင်ဣန္ဒြေပေါင်း22ပါးအဲ့ဒါစာမေးပွဲပုတ်စာတစ်ပုတ်ပဲဣန္ဒြေ22ပါးဝေရုပ်တက်တက်ဣန္ဒြေနော်နေုန်နံယောဣန္ဒြေနံတသက်ဣန္ဒြေတို့ကိုတင်ချာမြဖော်ပြပါဆိုရင်တင်ချာမြဆိုကျွန်တော်တို့အဲ့တင်ချာလေးပဲရေးရမှာဟိုအဖြေအဲ့ဒီကဏ္ဍနေရဖို့တော့ကိုယ့်ကိုတွက်ယူရတယ်ရှင်းလားဒါဆိုရင်ဣန္ဒြေ22ပါးဝယ်တရားနေနဲ့ဣန္ဒြေတရားနော်ဣန္ဒြေတရား22ပါးဝယ်ယောတက်တက်ဣန္ဒြေယုံနံယောဣန္ဒြေနံတက်တက်ဣန္ဒြေတို့ကိုသင်ချာမြဖော်ပြပါဆိုရင်ယုံတက်တက်ဣန္ဒြေသည်9ပါးယုံနံယောဣန္ဒြေက2ပါးနံတက်တက်ဣန္ဒြေ14ပါးရပြီနော်ဒါတို့တစ်ခါစာကြေးမကြေးကိုကြည့်ရအောင်ယုံတက်တက်ဣန္ဒြေဘယ်နှပါးလဲ9ပါးယုံတက်တက်ဣန္ဒြေ9ပါးကိုရေတွက်၍ပြပါဆိုရင်ပတာဣန္ဒြေ၅ပါးနဲ့ဘာဝိန္ဒြေ၂ပါးကိုရေးရမှာမဟုတ်ဘူးလားဒါဆိုရင်ရုပ်တက်တဲ့ဣန္ဒြေ9ပါးမှာစက်ခုံဣန္ဒြေတောတိန်ဣန္ဒြေကာနေဣန္ဒြေဇိဝိန္ဒြေကာယဣန္ဒြေဟုတ်လားဒါတွေပြီးရင်အိတ်ထိန်ဣန္ဒြေအဋ္ဌိဘာဝယုတ်လေအိတ်ထိန်ဣန္ဒြေပြီးရင်ပုရိသိန်ဣန္ဒြေဟုတ်ပြီနော်ဒါဆိုရင်ရုပ်တက်တဲ့ဣန္ဒြေဒီဘယ်နှပါလဲ9ပါးယုံနံရောတဲ့ဣန္ဒြေတဲ့ယုံနံရောဣန္ဒြေတပါးလို့ပြောတယ်အဲ့ဒါဘာလဲလို့ပြောရင်ဇီဝိတိန္ဒြေဟုတ်ရဲ့လားပြီးရင်နံတက်တဲ့ဣန္ဒြေကိုပြောပါဆိုရင်မနေဣန္ဒြေဆိုတဲ့စိတ်ရှိမယ်ပြီးရင်ဟလာဝေဒနေဣန္ဒြေက9ပါးရှိမယ်ဟုတ်လားရှင်ပြီးရင်ဘောဣန္ဒြေက9ပါးရှိမယ်ဟုတ်လားပြီးရင်ပိဉ္စဣန္ဒြေအထူး3ပါးမရှိဘူးလားဟောဟုတ်တယ်နော်ပေါင်းလိုက်လို့ရှိရင်ဒီမာက1ဒီမာက10ဒီမာက3ဆိုတော့အလုံးပေါင်းရင်14ပါးဒါဆိုရင်နံတက်တဲ့ဣန္ဒြေတွေကိုနာမည်ပြောပါဆိုအတုံးမှတ်လိုက်တာနန္တတဣန္ဒြေ14ပါးမှာစိတ်ဖြစ်တဲ့အတွက်မနေဣန္ဒြေဝေဒနာ၅လို့မှတ်လိုက်တဲ့အတွက်ဒုက္ခဣန္ဒြေဒုက္ခဣန္ဒြေသောမနဣန္ဒြေဒေါမနဣန္ဒြေဥပိ္ပခဣန္ဒြေနောက်တစ်ခါဘောဣန္ဒြေ၅ပါးဆိုတော့မနေ့ကလည်းမှတ်ပြီးတတ္ထဝရိယတတိတမာတိပညာအဲဆိုရင်တတ္ထဣန္ဒြေဝိရိယဣန္ဒြေတတိဣန္ဒြေတမာဣန္ဒြေပညာဣန္ဒြေအထူးသုံးပါးမှာအနေညာတိညက်သာမိဣန္ဒြေဣညာဣန္ဒြေအညာတဝိန္ဒြေစာကြက်လိုက်အဲ့လိုကြက်လိုက်ဓမ္မမိတ်ဆွေတို့မေ့ခြင်းတယ်လို့မေ့အကုန်ရသွားပြီရှင်းမလားရှင်ရပြီလားဒါဆိုရင်ဣန္ဒြေ22ပါးမှတ်မိပြီနော်အဲ့တော့အရင်လဲအရေးကြီးပါတယ်ဓမ္မမိတ်ဆွေများသိချာကြည့်ရမယ်ဒီဒီရပါလားကဲဓမ္မမိတ်ဆွေများရေတစ်ခေါက်တစ်ခေါက်ပြန်ပြီးတော့ကျမတို့ဆိုကြအောင်ဆိုနော်တစ်ခေါက်ပြန်ဆိုမယ်စာကြည့်သွားအောင်ဣန္ဒြေတရားဘယ်နှပါးလဲဆိုတာအရင်ဆုံးကြည့်မယ်နော်ဣန္ဒြေတရား22ပါးဣန္ဒြေတရားဆိုတဲ့အတွက်ကြောင့်ဒီတရားကိုအရင်ကြည့်ရင်အောက်ကတရားကိုမကြည့်သေးဘူးဣန္ဒြေတရား22ပါးဆိုတာဘာတွေလဲကြည့်လိုက်ရင်ပတာဣန္ဒြေ5ပါးဆိုလိုက်ရအောင်စေခုံဣန္ဒြေသောတိဣန္ဒြေကာနေဣန္ဒြေဇိဝိဣန္ဒြေကာယဣန္ဒြေပြီးရင်ဘာဝဘာဝိန္ဒြေ2ပါးဘာဝိန္ဒြေ2ပါးမှာအိတ်ထိန်ဣန္ဒြေပုရိသိန်ဣန္ဒြေနောက်တစ်ခါဇီဝိတိန်ဣန္ဒြေဟုတ်လားနောက်တစ်ခါမနေဣန္ဒြေနောက်တစ်ခါဝေဒနေဣန္ဒြေ5ပါးဆိုတဲ့ကြောင့်ပေါ်လိုက်မယ်ဒုက္ခဣန္ဒြေဒုက္ခဣန္ဒြေသောမနဣန္ဒြေဒေါမနဣန္ဒြေဥပိ္ပခဣန္ဒြေပြီးရင်တုံးလေးချမော့ကြည့်လိုက်တော့တတ္ထာဆိုတော့တတ္ထဣန္ဒြေဘောဣန္ဒြေ5ပါးလို့မှတ်လိုက်ရပြီလေတတ္ထဝရိယတတိတမာရိပညာဆိုတော့နောက်ထပ်ပါလေဝီရိယဣန္ဒြေတတိဆိုတော့တတိဣန္ဒြေပြီးရင်တမာရိတမာဣန္ဒြေပြီးရင်ပညာဣန္ဒြေဒါအတိဘောဣန္ဒြေ5ပါးမဟုတ်ဘူးလားဒါဆိုရင်ကျမတို့ကဘောဣန္ဒြေ5ပါးမှတတ္ထာဝီရိယတတိတမာရိပညာဟုတ်ပြီနော်အဲ့ဒါကိုနာမည်လေးထည့်လိုက်တော့တတ္ထဣန္ဒြေဝီရိယဣန္ဒြေ
tadendre tamadendre biye atu tongu ma aninya tinya tami dendre aninya tinya tami dendre dali atu le o yang le khwe bi lai aninya tinya tami dendre inyendre inya dawin da atu tongu hou bi no da so yin na eindre re o byo ba so yin na eindre re ga jama ro myin aw chi lai do me no ke na eindre re ma manendre bi yin vedanendre ga nga ba bo eindre ga nga ba athu thong ba paung lai yin 14 ba nan tet tet eindre 14 ba ba ri le sait eindre ga da ba vedanendre ga nga ba Bo eindre ga nga ba atu thong ba. Say eindre de ba ma manendre. Witten eindre nga ba ma. Tu kendre, do kendre, dominate eindre, dominate eindre, ubi kendre. Bo eindre nga ba ma. Tada wari atri tamari binyabiomeso. Tad eindre, wari eindre, tad eindre, tamar eindre, bin eindre. Atu thong ba ma. Aninya dinya dami dendre, inyendre, inya dao indre, pshita dhavi. How we know being the ka yo nanyo indre so yin, yo nanyo indre ga bale, siwi dendre, yo dede indre ga, patar indre nga ba ne, bao indre ne ba, yo dede indre kone ba. Yo dede indre kone ba ma, patar indre nga ba suro bari le, se kondre, to dendre, kan indre, siwe indre, kai indre, bao indre ne ba ma, eight indre, puri dendre, yo na yo indre ma, siwi dendre, say indre ma, man indre, say dede indre ma, sa dong ma do amali. Oh, we know every ma, say dede indre sa dong ma of ma yin. With an indre ganga ba, po indre ganga ba, a two dong ba, so indre in a senna ba, isse yawa, yavino, ke, erago, de yego kame, tomorrow don't want a loop do, mamma chebu, to mammy swim yai, go a go check here. To mammy swiri jarolly, go genless sally, or pin manjame, to mammy swiri, go a go jenny lucy. Nijio, a laya like goony arma, so red dreads out, not mammy swiru, cadoli line. ပထမတော့လှီလေးနဲ့ပေါ့နော်ကတို့လှီလေးနဲ့ဟိုဘက်ကနဲ့ဒီဘက်ကအောင်ပို့တာခုလူအများကြီးဆိုရင်တော့တင်မောင်းကြီးနဲ့ပို့လိုက်တာပဲဟုတ်တယ်လားအဲ့တော့မြေကြီးကိုအလှရလိုက်မကူရတော့ရေကူးတွေပါလေလှုပ်ဆရာမလို့နော်ရေကူးချန်ပီယံတင်မောင်းကြီးလို့ကျမတို့ခေတ္တကတော့ရှိခဲ့တာပေါ့နော်အဲ့ဒါခုကျမမေးဆိုလို့ရေကူးဆရာမလို့နင်မို့ဆိုလက်ပြစ်တာကုနေရရင်တော့ကျမမေးဆွေတို့ဟာလာခြေတော့ကလည်းခက်မယ်လ
todendre, ganendre, ziwendre, kayendre, deyego kao yin, secondre, di, secu, badada yo, deyego, todendre, di, toda, badada yo, deyego, ganendre, di, gana, badada yo, deyego, hobla, ziwendre, di, siwa, badada yo, deyego, yabino. Kayendre di kaya batada yo deyego bibi bawendre naba sajede polime bawendre naba ma eightendre puri tendre deyego kaume eightendre di eighty bawa yo deyego puri tendre di pong bawa yo deyego dala so dwara batadindre ngaba deyego jai batada yo ngaba Bawindri naba, Indri teyama li, jodi nani loa mabao. Teyama, jolan nana mabao. Secondri, tote indri, gan indri, ziwi indri, gabemale jo. Deyego jama, secondri di secu, bata dayo, deyego lu, sole yare dre, qua badiamso. Secondri sura, secu bata dayo, deyego gaude dre, ta jode ya, jo indri. Alevino, teyama, jolan nana mabao. Yodayala Nandayala lo Migo me Deyego Bian Shari. Deyaye Nagwema Shire Atego Deyego Ludona. Deyaro Mianapoli Lu Dadayal Secondri Chata. Jamaru Biorelli
สกงตรีชาตาโหจีจีจีไม่จีแน่สบายเลยสกงตรีสุราสกุปตาราโยสดาวสุลุนีละฮัลโหลตอเดินตรีมันเองตรีสกุลเลวังเทยมันเองตรีลูกเบียวเองเบาเบียวละเซละสกุลเบียวนี่ละอะไรปงสามอยู่ตรงเนี่ยน่าเลวีเนาะถ้าส่วนกูได้เดี๋ยวมาบาดเดียวเนาะถ้าจังเตียมาจุ่มเนี่ยมาเบาทำไมไม่สรุปคุณน่ะปีกเรือประกาศติงไล่เดให้เช่าบ้านลุงติงไล่เดเอาละให้เตียเช่าบ้านเฮียชาวบ้านมาบารีเลยโลบาเฮียโดดได้มัวเฮียอาโลบาเฮียอาโดดได้อาโมไอ้เอ้อละเฮียชาวบ้านดีเฮียชาวบ้านดียูดียาละนันดียาละสุดเดียกูหลังจีโลบาเฮียดีโลบาสิดได้เดียกูโดดได้เฮียดีโดดได้สิดได้เดียกูมัวเฮียดีมัวสิดได้เดียกูอาโลบาเฮียดีอาโลบาสิดได้เดียกูอาโดดได้เฮียดีอาโดดได้สิดได้เดียกูอาโมอาเฮดีปีนยาเศรษฐีเดียกูสู้ตัวละเฮดียาชาวบ้านดีเดียกูจีนเศรษฐีชาวบ้านพี่เดียด้วยเฮดียาชาวบ้านดียุ่งละนั่นละนั่นถ้าดูไอเดียตัวมาเขาบีโน่สามีเดียคนเอบาสู้ตัวเลยวีเดสามีดีวีเดเดียกูเศรษฐีวีสาระสามีดีวีสาระเดียกูปีดีสามีดีปีดีเดียกูโทมินาตาซานีโทมินาตาซานีอุเบกขาซานีดีเวทนาเตเยโกฮัลโหลเอกกระดาเตเยซานีดีเอกกระดาเตเยโกสุเตเยโกจีไลโดเลสีตะเตยสุรอซานีเตยาขวนะปาเตเยโกจีงาบาตุดียุคละนันลาสุยติบุลีมาปามามาปาราโมกูอะกูเตเยโกจีไลอะรานันဟုတ်ပြီနော်အဲအဲ့လိုမျိုးသွားရတာလीနားလဲပြီနော်အဲမက်ကင်တရားဆနပါတရေကိုကြည့်ရင်အဲ့ဒါလဲနန်ကြီးပဲဓမ္မမိတ်ဆွေများဟုတ်တယ်လားဒါကြောင့်ဟိတ်ဆိုရင်6ပါဟိတ်နားရဲ့ဘေးမှာနန်လို့ရေးထားရမယ်ဇာနင်ဆိုလဲနန်ပဲဟုတ်လားဇာနင်တရား6ပါ9ပါသည်နန်ကြီးပဲအဲဆရာမပြောလို့နန်လို့ရေးရတာလားဘာလို့လိုက်လဲဆိုရင်ဆရာမပြောလို့ရေးရတာမဟုတ်တရေကိုပြန်ပြန်ကြည့်ရင်စေတသိက်တွေကြီးပဲဟုတ်လားဟိတ်တရား6ပါးလဲစေတသိက်ဇာနင်တရား9ပါးလဲတရေကို5ပါးလုံးသည်စေတသိက်တခါမက်ကင်12ပါးတရေကိုကောက်ရင်9ပါးအဲ့ဒါစေတသိက်ကြီးပဲဆိုတော့မက်ကင်12ပါးလဲဘာကြီးပဲလဲနန်ကြီးပဲအခုအိန္ဒြေတရားက22ပါးတရေကိုကြာရင်16ပါးဟုတ်လားဒါဆိုရင်အိန္ဒြေ22ပါးမှာအင်းရီတရား22ပါးသည်ယုတ်လားနန်လားလို့ပြောရင်တရေကိုကြည့်လိုက်တော့ယုတ်တရောမရှိဘူးလားနန်တွေလည်းရှိတဲ့အတွက်ကြောင့်အင်းရီ22ပါးသည်ယုတ်အင်းတွေလည်းရှိတယ်နန်အင်းတွေလည်းရှိတယ်ယုတ်နန်ရောနေတာလည်းရှိတယ်ဆိုတော့အဲ့ဒါစာမေးပွဲမှာအဲ့ဒါနားလဲလဲသွားတယ်စာမေးပွဲမှာမဟုတ်ပါဘသူမေးမေးကိုတက်နေတာရေးကြည့်တာမေးရင်ဖြေတတ်ဖို့စူးစမ်းနေတာမဟုတ်ဘူးလားအဲ့တော့အဲ့ဒီလိုမေးရင်ဖြေနိုင်တဲ့ပုံကိုသည်အာဃလူပဲပေါ့အာဃလူဆိုတာဥကလာတာလေကွာဒီတရားကိုသင်နိုင်ဂါဂနနာအကုန်သိရမယ်ဂါငယ်ဂါလာဂါကြီးဂါလာဂါဂလို့ပြောပေမယ်ဂါငယ်ဂါလာဂါကြီးဂါလာနာနာလို့ပြောပေမယ်နာငယ်နာလာနာကြီးနာလာသေချာပြောနိုင်တယ်ဂါဂဘာဂါဂလဲစလုံးပေါင်းရေးပြသိဘူးနာနာဘာလဲသိဘူးသူများခေါ်လို့သာခေါ်လိုက်တာစလုံးပေါင်းရေးပြမသိဘူးဆိုကိုကဂါဂလို့ပြောရင်ဂါငယ်ဂါဂါကြီးဂါဟုတ်လားဂါဂအတန်တိုးအတန်သေးတာနဲ့အတန်ကြီးတာနဲ့နာနာငဲတာနဲ့ကြီးတာနဲ့ကွာသွားတာလေဒါကြောင့်ဂါငဲဂါကြီးဟုတ်လားဂါကမှာငဲတာရဲ့ကြီးတာရဲ့နာငဲနာကြီးဟောအငဲနဲ့အကြီးမရှိဘူးလားဒါဆိုအဲ့လိုခွဲသိနေရမယ်ဘာအလုတ်လုတ်လုတ်ကိုစီးတဲ့မြင်းတီအထီလာမာလာတိကိုတိရတယ်တိဦးလေတွေ့တော့စီးဆိုစီးသွားလိုက်တာဘာစီးသွားမှလည်းမသိမြင်းလားနွားလားဘာမှမသိဘူးစီးတော့စီးခဲ့တာပဲဟဲ့နင်းစီးလာတဲ့မြင်းကထီလာမလားဆိုလဲတီးဘူးလေဆိုအောက်ကုန်းကြည့်မှဆိုတော့ဒါမဟုတ်တော့အချက်ကွဲမှာဟုတ်တယ်လားအလုပ်တစ်ခုလုပ်ရင်တေးသေးချာချာလုပ်ရမယ်ကျမတို့ဟလာကျမတို့အမြဲပြောလို့ရှိတယ်လေဟလာရက်ခိုင်ပရင်ခွေးကြည့်ခိုင်းတာမျိုးမဖြစ်စေနဲ့ကြားဘူးတိုင်ကြောင်းနေတော့တင်ခဲ့ရတာလေဟုတ်လားအဲအောက်မှာကြောင်းအောက်မှာခွေးမွေးတယ်သွားကြည့်စမ်းဆိုတယောက်ကသွားကြည့်ကြောင်းသားတယောက်သွားကြည့်တယ်မွေးပြီဟုတ်ပါတယ်ဖေဟာမှန်ပါတယ်ဖေဟာမွေးပါတယ်ဟဲ့ဘယ်နဲ့ကောင်းလဲတစ်ခေါက်သွားကြည့်ပြန်ကြည့်တယ်ခါလာစဲကောင်းပါဖေရဟဲ့အထီးဘယ်နဲ့ကောင်းလဲအမဘယ်နဲ့ကောင်းလဲဆိုတခါသွားကြည့်အထီးဘယ်နဲ့ကောင်းအမဘယ်နဲ့ကောင်းဟဲ့အဖြူကဘယ်နဲ့ကောင်းလဲဆိုတခါပြေးကြည့်အမဲကဘယ်နဲ့ကောင်းလဲတခါပြေးကြည့်အကွက်ကဘယ်နဲ့ကောင်းလဲဆိုအဲ့ဒီလိုမေးတိုင်းကြည့်ရတာကကျောင်းသားတယောက်နောက်ကျောင်းသားတယောက်ကသွားကြည့်ခိုင်းလိုက်တာနဲ့မှန်ပါတယ်ဖေရစဲကောင်းပါဖေရအထီးကဘယ်နဲ့ကောင်းအမဘယ်နဲ့ကောင်းအကြားလေးကဘယ်နဲ့ကောင်းလားနေရွက်ကုတ်ကလေးကဘယ်နဲ့ကောင်းဟ
ဟလာမိထောင်လေးရဘယ်နှကောင်စသည်ဖြင့်ပြောနိုင်တယ်အလုပ်တစ်ခုလုပ်ရင်ဃနာတေချာရှိမှအဲ့ဒီပုံကိုဒီစစ်စစ်ဆက်ဆက်ရှိမှသာလင်းဓမ္မမိတ်ဆွေများတက်မြောက်တယ်အဲ့ဒါစီးစနစ်ဆိုတာအဲ့ဒါနဲ့သွားတာเนาะကျမတို့လေ့လာခဲ့ရတာအဲ့ပုံစံနဲ့သွားတာအဲ့တော့စားဆိုကြက်ဆိုကြက်လိုက်တာပဲဘာမှလည်းမသိပဲနဲ့ကြက်ဆိုကြက်လိုက်တယ်ဖြေဆိုဖြေထည့်လိုက်တယ်ပြီးလဲပြီးရောတဲတဲ့ကိုရေတွန်လိုက်တယ်လို့ဘာမှမကြံတော့ရင်ဟဲ့လားဒါမှမဟုတ်ရေလဲပလိုင်းပေါက်ကြီးနဲ့ဖားကောက်တယ်လို့တကောင်းမှမကြံတော့ရင်ဆရာလုပ်တဲ့သူကတော့တကောင်းထည့်တကောင်းထည့်တကောင်းထည့်ဟဲ့လားပြီးလဲပြီးရောပလိုင်းတော့အပြည့်ထည့်ပေးလိုက်တာပဲပြီးရင်အပေါက်ကြီးဖြစ်နေတဲ့အတွက်ကြောင့်တလို့တကောင်းစင်းသွားတကောင်းစင်းသွားအိမ်လဲရောက်ကဘာတကောင်းမှမကြံတော့တယ်လို့ပဲဟုတ်တယ်နော်စင်းအိုးကြီးတဲ့တော့ရေတွေထည့်ပေးလိုက်တာပဲဒါပေမဲ့စင်းအိုးခွဲကြီးနဲ့ဆိုရင်လဲတစဲမှမကြံဒါမှမဟုတ်လေဆင်းအိုးကြီးတဲ့တော့ထဲ့ပေးပေမဲ့ကိုကဆင်းအိုးကြီးကိုမှောက်ထားရင်လေထဲ့ပေးသည်။ရည်တွေမဝင်ဘူးဒါကြောင့်ပညာရှာတဲ့နေရာမှာတိတိချာချာယူရတယ်ခုဓမ္မမိတ်ဆွေတို့ခုတင်ကျင်တဲ့စိတ်ကလေးနဲ့တင်ယူနေရတာတင်နေယူနေကြတာပဲကျမတို့ဘက်ကကျေးဇူးတွေတင်ရတာကျမတို့ခေတ္တကတင်ယူတဲ့သူလည်းမရှိဘူးဆရာနဲ့တပည့်မှာဆရာလည်းကျမတို့ရှေးတုန်းကဆရာတွေပုံစံနဲ့ဆိုစနစ်အရင်ကြီးကြတာဆရာသိမ့်မမေးရဘူးတိကျင်လို့သွားမေးလဲနင်တို့ဒီအချိန်မလို့သိနောက်အတန်းကြာမှဆိုတိကျင်စိတ်တရားတဖွာဘွားဘေးစာလဲမှာဖာရှာဖတ်တတ်သေးတဲ့အရွယ်အဲ့တော့ပညာကိုလိုချင်စိတ်နဲ့တအားရှာခဲ့ရတာနောက်တခါကိုကအတန်းနေရလာပြီးတော့ဆရာပြန်လုတဲ့အချိန်ကြတော့လဲကိုဓမ္မမိတ်ဆွေတွေကိုနဲ့ဂျုံနဲ့ဓမ္မမိတ်ဆွေတွေကကိုလိုမျိုးတွေမေးတဲ့သူတွေဖြစ်လာတယ်နောက်အသက်အရွယ်ကလဲကျမတို့ဆိုအသက်20 22နှစ်မှာဆရာမဖြစ်နေပြီအတန်းကငငယ်မေးတဲ့လာတင်တန်းတက်တဲ့ဓမ္မမိတ်ဆွေတွေကကိုယ့်တဲ့အသက်အရွယ်ကြီးတဲ့သူယာထူးကြီးတဲ့သူပညာကြီးတဲ့သူအများကြီးပဲအဲ့မှာသူတို့ကမေးတော့တာပဲငယ်တယ်ဆိုတော့မေးတာပေါ့ဟလာဆရာကြီးတွေဆရာမကြီးဆိုရင်တောင်းတန်ရောကလက်နာမမေးရဘူးအခုကျမတို့တို့ကဆရာမလည်းပေါ့ဆာဆိုတော့မေးကြတာမညာမတောင်းမေးတာရဲရဲဆက်ဆက်ကိုမေးတာအတန်းထဲမှာရင်ကွဲမေးတာမဖြစ်နိုင်အချက်ကကွဲရောအဲ့တော့ဘာလို့လဲဆိုတော့နှစ်ဆ၃ဆကိုစူးစမ်းရတယ်လက်ရှာရတာဒီဟာတခုမှမေးနိုင်နဲ့မေးနိုင်တခါတလေလည်းမေးပါလေကိုမပြေနိုင်တာဆိုတခါလေအဲဒါကြောင့်မပြေနိုင်ရင်ရိုးသားရတယ်ကျမမသိသေးဘူးကျမစာပြန်ရှာမယ်ဒါမှမဟုတ်လေကျမတဲ့တိတဲ့သူမေးပါမယ်ဆိုအဲ့လိုစူးစမ်းခဲ့ရတာဓမ္မမိတ်ဆွေမြေဒါကြောင့်ဆရာမဖြစ်ခါစားမှာလူတယောက်ကတင်းနန်းဓမ္မမိတ်ဆွေတယောက်ကမျက်မှောင်မျက်နှာကျော်မျက်မှောင်ကြီးကုတ်လာပြီခေါင်းကုတ်လာပြီဆိုရင်ကိုကနည်းနည်းဒီဟာဒူးတုံနေပြီသူမေးတော့မယ်မေးတော့မယ်မေးတော့မယ်ဆိုကျမတို့တော့အဲ့ဒီလိုရက်ဆက်တော့နော်မညာမတာမေးတော့ဓမ္မမိတ်ဆွေများ ਨੇ ကြုံခဲ့ရတာအခုဓမ္မမိတ်ဆွေတွေကြတော့အရင်သဘောကောင်းတာတရားအောင်မမေးဘူးနော်အဲ့တော့မမေးပေမဲ့ဘာဖြစ်လဲဆိုကျမတို့ကအဲ့ဒီအတွေ့အကြုံတွေကိုကစာသင်သားဘဝမှာဒီနေရာရောက်ရင်ကိုကမသိတော့ဘူးဒီနေရာရောက်ကြရင်ခက်နေပြီဆိုရင်ကြိုကြိုပြောသွားတာကြိုကြိုပြောသွားတော့ဟာဆရာမအကြအမြင်ရနေလားမသိငါတို့မေးမယ်ကြံဖြေပြီးသားဖြေပြီးသားဘယ်ရလားအကြအမြင်ရမလဲဓမ္မမိတ်ဆွေအတွေ့အကြုံပဲနော်ဒါကြောင့်အတွေ့အကြုံပေါ်မူတည်ပြီးတော့အတွေ့အကြုံဒီလဲဆရာပြန်ဖြစ်တာလေဒါကြောင့်ကျမတို့မှာအခက်အခဲတွေနဲ့အများကြီးယူခဲ့ရဒီရတယ်ဆိုကိုယ့်အကူကျက်ရတာကျက်ခဲ့ပြီးတော့ဘာမှမသိပဲကျက်ခဲ့ပေးမယ်စာမေးပွဲခန်းထဲကြမှာဟဲ့လားအိန္ဒြေ22ပါးမှာရုပ်တက်တဲ့အိန္ဒြေဆိုရင်ကိုယ့်အကူပြုပြည့်ရှာရတာနံတက်တဲ့အိန္ဒြေပြုပြည့်ရှာရတာရုပ်နဲ့ရောအိန္ဒြေဆိုတော့အဲ့ဒီလိုနဲ့စာမေးပွဲကိုတိုးခဲ့ရတာဆိုတော့ခုဓမ္မမိတ်ဆွေတို့ကြတော့စာမေးပွဲကြမှာတိုးရတာမဟုတ်တော့ဘူးကျမတို့တော့မေးခွန်းဆိုတာစာမွေးခန်းထဲကြမှာတည်တာကျမတို့တို့ကအစမ်းစာမေးပွဲလည်းမရှိဘူးအနေကစာမေးပွဲလည်းမရှိဘူးเนาะစာမေးပွဲခန်းကြီးတွေရောက်မှမေးခွန်းကိုတွေ့ရတာအနှစ်20 30အစိတ်စာမေးခွန်းနေလဲတခါမှမမြင်ဘူးအခုဓမ္မမိတ်ဆွေတို့ဆိုရင်ဟလာအစမ်းစာမေးပွဲအနေကစာမေးပွဲနောက်တစ်ခါ revision စာမေးပွဲကြီးအတွက်ဆိုရင်လဲမေးခွန်းဟောင်းတွေကိုလုတ်ပေးလိုက်တာအဲ့တော့ဘာကြောက်ဆရာရှိတယ်လဲအခုဒါလေဒါစာချက်နီးတင်ပေးလိုက်တာနားလေပြီနော်ဒါကြောင့်အလွဲတကူရရင်လေတခါတလေလူတွေကတန်ဖို့မထတတ်ဘူးဓမ္မမိတ်ဆွေများဒါကြောင့်ခုပေးလိုက်တာဒီအလွဲတကူရသွားပြီဓမ္မမိတ်ဆွေတို့တန်ဖို့ထားမှာနော်အေးတန်ဖို့ထားမှာလေတန်ဖို့သိမှာလေတန်ဖို့ရှိတယ်ဓမ္မမိတ်ဆွေများတန်ဖို့မသိရင်တန်ဖို့မရှိဘူးဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါကြောင့်ကြောက်လေးတစ်ပွင့်စိတ်လေးတစ်ပွင့်တန်ဖို့ရှိပေမဲ့နော်တန်ဖိုးမတိတဲ့သူတွေကြက်လေးတစ်ကောင်အတွက်ကဒီဟာဒီဘာမှန်းအောင်တည်မှာမို့ခလေးလေးတယောက်အတွက်စိန်တပွင့်ကောက်ရလဲလက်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 လောက်ပဲတည်မယ်ဘလောက်တန်နေမှန်းမသိဘူးဓမ္မမိတ်ဆွေများဒီပုံစံပဲဒါကြောင့်အခုလွယ်လွယ်ကူကူနဲ့ကျမကတော့ဓမ္မမိတ်ဆွေတို့အိမ်မှာဆိုလဲစာရီလဲကြက်နိုင်မှာမို့ကို့မှာလူပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်ဂရဝါဒကိစ္စများများလူတို့ပေါင်းဆိုတဲ့အတိုင်းတာရီတမီးရေးကိစ္စစာဝနေရေးကိစ္စအမေဖေးပြုစုရတဲ့ကိစ္စဒါတွေရှိကြမှာပဲဒါမဲ့ဒီတရားတွေကို
သင်ယူခြင်းနဲ့တရားတရားလေးနဲ့သင်နေတာကိုပဲကျွန်တော်တို့ကျေးဇူးတင်ဟပါပြီ။ဟောသင်ကြပါစေ။သင်ပြီးရင်လည်းလွယ်လွယ်ကူကူနဲ့တည်သွားနိုင်ပါစေ။ဒါကြောင့်စာမေးဝဲ approach ကိုကျွန်မဘရောမအားမပေးဘူးဒီမှာမိတ်ဆွေများ။စာမေးဝဲဖြေပြီးတော့ကျွန်မတို့သင်တန်းကြီးအောင်ချက်ကောင်းတာကျွန်မမလို့ခြင်းမအောင်ကျွန်တော်တက်မြောက်သွားကြပြီးတော့အဲ့ဒါဒီဓမ္မမိတ်ဆွေတို့ရဲ့ဘဝမှာအဲ့ဒီဓမ္မအတိတွေနဲ့အကျိုးရှိရှိနေသွားရင်ကျွန်မတို့ဝမ်းသာပြီလိုချင်တာဒါလေးပဲเนาะဒါကြောင့်အခုလဲဒါစာမေးဝဲပုံစံမဟုတ်ဒီလိုရှိပါတယ်လို့ပြောတာဒါကြောင့်ခုတင်နေတာဒီကျွန်မဆိုရိုးတင်နေပေမဲ့ဒီထဲမှာပြန်ပြီးတော့ဆရာပြန်ဖြစ်မဲ့ဓမ္မမိတ်ဆွေတွေဆိုလဲဒါစာချနည်းတွေတင်ပေးလိုက်တာပဲเนาะဆရာနေနဲ့ယူမဲ့ဆိုလဲယူတတ်သွားရမယ်နော်ကဲဒါဆိုရင်ဣန္ဒြေ122ပါးဆိုသွားတဲ့နေရာမှာဘဲဘာပဲဖြစ်ဖြစ်တရားတွေဆိုတိုင်းဆိုတိုင်းရုပ်လို့မပါအောင်နံလို့မပါအောင်အဲ့ဒါအမြင်မှတ်တရားကိုကြည့်ကြည့်ပြီးမှရုပ်လားနံလားဆိုတာအမြင်ကွဲရတယ်ဆိုတာနားလည်သွားဖို့နော်ကဲဒါဆိုရင်ကျမတို့ကနောက်တစ်ခုကိုကြည့်လိုက်တဲ့အခါမှာဇီဝိတိန်ဒြေလို့ဆိုလိုက်တယ်ဇီဝိတိန်ဒြေဒီတရားကိုကြည့်လိုက်တော့ယုတ်ဇီဝိတာ sorry ယုတ်ဇီဝိတာနာဇီဝိတတရေကိုဆိုပြီးဆိုလိုက်တဲ့အခါယုတ်ဇီဝိတဆိုတာဘာပါလဲဆိုရုပ်ထဲမှာဇီဝိတယုတ်နာဇီဝိတဆိုတာစိတ်ထဲမှာဇီဝိတစိတ်ဆိုတာမရှိဘူးလေစိတ်တသိက်ထဲမှာတော့ဇီဝိတိန်တရေစိတ်တသိက်ဆိုတာရှိဘူးလားဇီဝိတိန်တရေလို့ဆိုတာကဇီဝိတနဲ့အိန္ဒြေပေါင်းနေတာလေဒါဆိုရင်နာဇီဝိတဆိုတာတခြားမဟုတ်ဘဲနဲ့ဇီဝိတိန်ဒြေစေတသိက်ဒါဆိုရင်အိန္ဒြေတရားတော့ကတော့ဇီဝိတိန်ဒြေလို့ပဲဆိုလိုက်တယ်တရားကိုကြရင်တော့ယုတ်ဇီဝိတဆိုတာဇီဝိတယုတ်ကိုပြောတယ်နာဇီဝိတဆိုတာဇီဝိတိန်ဒြေကိုပြောတဲ့အတွက်ဒီဇီဝိတိန်ဒြေသည်ယုတ်နံယောနေတော့အိန္ဒြေဆိုတာဘာကိုကြည့်ပြောတာလဲတရားကိုပဲကြည့်ပြောတာเนาะတရားကြည့်မပြောဘူးဇီဝိတိန်ဒြေသည်ယုတ်ဇီဝိတာနံဇီဝိတာတရေကိုဆိုရတဲ့ယုတ်ကောနံယောသူ့မှာပေါင်းပြီးရှိတယ်ရှင်းရောရှင်းလားဇီဝိတာဆိုတာအသက်ဖဲဓမ္မမိတ်ဆွေများဓမ္မမိတ်ဆွေတို့ဒါအစိမ့်တသက်မဟုတ်ပါဘူးကျမတို့ဒုတိယဇင့်เนาะဒုတိယဇင့်ကျမတို့ယုတ်ပိုင်းမှာတေခြင်းသတ်မှတ်ပုံဆိုတာရှိတယ်လေတေခြင်းသတ်မှတ်တတဝတယောက်ဟုတ်လားအသက်မရှူယုံများနဲ့နှလုံးမခုန်ယုံများနဲ့တေတယ်လို့ဆိုလို့ရလားဆိုမဆိုလို့မရပါဘူးတေတယ်လို့သတ်မှတ်ဖို့ဆိုရင်အာယုဥတ္တမာစဝိညာဏံလေးမှတ်မိလားအာယုဆိုတာယုတ်စီဝိတနံစီဝိတဥတ္တမာဆိုတာကိုငွေတေသောဝိညာဏံဆိုတာစိတ်အဲ့ဒီသုံးခုလုံးတစ်ပြိုင်တည်းချုပ်မှတေတယ်လို့သတ်မှတ်တယ်လို့သင်ခဲ့တယ်လေအဲ့ဒီမှာအာယုဆိုတာအသက်လေအသက်မှာမှယုတ်ကောနံယောရှိတဲ့သူဆိုရင်ယုတ်စီဝိတနံစီဝိတနှစ်ခုချုပ်ရတယ်ဟုတ်ပြီနော်အဲအရူပမြန်မာကြီးကျတော့နန်ကြီးပဲရှိတဲ့အတွက်ကြောင့်သူကနန်စီဝိတပဲချုပ်သွားရတယ်။အတိညာတ်မြန်မာကြီးကျတော့ဇီဝိတယုတ်ပဲရှိတဲ့အတွက်ဇီဝိတယုတ်ချုပ်ရင်သူသေးတာပဲ။ကျမတို့ကျတော့ယုတ်ကောနန်ရောရှိတဲ့အတွက်ယုတ်ဇီဝိတဆိုတဲ့ဇီဝိတယုတ်ကောနန်ဇီဝိတဆိုတဲ့ဇီဝိတိန်တရေရောချုပ်မှသေးတယ်သတ်မှတ်တယ်။နားလည်ပြီနော်။ဒါကြောင့်ဒီနေရာမှာဇီဝိတိန်တရေဆိုတာဇီဝိတမှာအစိုးရလာသည်တရေကိုကြည့်ရင်ယုတ်ဇီဝိတာနံဇီဝိတာတရေကိုပို့နားလည်မဲ့ထင်းနေနော်နောက်တစ်ခုကြည့်ရင်မနှိမ်တရေတဲ့မနှိမ်တရေဆိုတာတရေကိုကောက်ရင်ပါတဲ့လေမနှိမ်တရေသည်စိတ်တရေကိုဟုတ်ပြီနော်နောက်တစ်ခါဆက်ကြည့်ရင်ဝေဒနှိမ်တရေ၅ပါးလို့ပြောတဲ့အတွက်ကြောင့်ဝေဒနှိမ်တရေ၅ပါးလုံးသည်ဘာလဲလို့ပြောရင်ဝေဒနာစေတသိက်တပါးတဲ့တရေကိုဟုတ်ပြီနော်ကျန်တာလွယ်ပြီးဇီးွက်ဇီးွက်ပဲတတ္ထိန်တရေသည်တတ္ထိန်တရေသည်တတ္ဒာတရေကိုပုဝီရိယိန်တရေ sorry ဝီရိယိန်တရေသည်ဝီရိယိန်တရေသည်ဝီရိယတရေကိုတတ္ထိန်တရေသည်တတ္ထိန်တရေသည်တတိတရေကိုတတ္ထိန်တရေသည်တတိတရေကိုတမာဒိန်တရေသည်အဲ့ဒီအကြအမြဲတရထားမယ်တမာဒိန်တရေလို့ပြောရင်တမာဓိလို့ပြောရင်တရားအနေနဲ့အမြဲပြောရင်တမာဓိတရေကိုကြည့်ရင်ဧကဂရာတရေကိုပိဉ္ဉ္ဉ္တရေအထုလာပြီးအနေညာတိညတ်သာမိဒိန်တရေအိဉ္ဉ္ဉ္တရေအိညာတာဝိန်တရေတို့သည်ပိညာတရေကိုဆိုရင်တရေကိုဘယ်နှပါလဲတွေ့ရင်
Dima Badara Yo Naba Bawa Yo Neba Kwanaba Ziwida Yo Ziwida Nazivida Suro Guba Se Soye Seba Bi Widana Suro Sedaba Tada Suro Seneba Widia Suro Setomba Tadi Suro Seliba Igagara Suro Sangaba Dinya Suro Sechauba Su Kai Dwabi Deyegu Sechauba Yai Bidwabi no Ditiyavino, Daga, so yogani bido, Indrine signe, posa de bo be like da. Be a David in the ome, a David in be Indre Vansaya, Megoni, Tatuella le ome. No, arazo, a David in the neca giant, tomorrow dwellu yavi. Then the Nanashido Indri, Yaujadi Onashido, Yanindo Indri, no damuri lavi, the Jamina Yanindo Indri, Yaswa Piashi Nas Yanindo in the Dari Dreharoma. Gulolo zero dolumia de a debe matiti. Nale vino ke aus senome. Taso inale toa ye. Gujamaro endri bidoavi suro. A mamma soe no javarua. So you sore soe. Hella. Endre so vira ne a culo. Deye guri tankaware. Good damn it, mammy suro jamara. Sayaka jajine le ta denira mahote a tre. Along lem yao. Now phone lady ne bianjia masoro. Did the lady ma sore a tre. Gujama. Deyari a conting like that. สะลงมองนี่บาดนี่บาเต็มพี่รอมากูเตยกูก้าวไล่တော့မှန်းလို့ရပါတယ်ကိုယ်ဇာနဲ့ကိုကြည့်တတ်သွားပြီလေကိုယ်အိမ်မှာလေကိုယ်အင်ကြရင်လေဟိုစာတင်နေတဲ့အချိန်မှာ live အနေနဲ့ပြန်တင်နေတဲ့အချိန်ကြရင်လေဆရာဆောက်တော့ချထားရမယ်နော်ဆရာဆောက်ချပြီးတော့တခါတလေမမြင်ရရင်ကိုယ့်အနေနဲ့ကိုယ်လိုက်ကြည့်ပါဓမ္မမိတ်ဆွေများကိုကိုဗစ်ကာလမှာတနန်းနေ့ပါတွေလေလာတက်လို့မရသေးတဲ့အချိန်ဒီလိုပဲတီးခံပြီးတော
ဒီနေ့ကျွန်တော်တို့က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 
တရားတွေကလည်းအာယုံနေနဲ့ယော့လာမှာဆိုတော့အချိန်ရှိခိုက်လုံလဆိုင်ကြအောင်ကျမတို့ကပြီးထိထိုင်ဆောင်နေလို့မရဘဲနဲ့အကျိုးရှိအောင်တော့လုပ်သွားရမှာနော်ကိုဗစ်ပြီးအောင်ဆောင်နေရင်းနဲ့ဓမ္မမိတ်ဆွေတို့ကရှိပြီကျမကမရှိတော့ရင်လည်းသင်လို့မရပြန်ဘူးနော်အဲ့ဒါမျိုးကဲကျမကရှိပြီးတော့ဓမ္မမိတ်ဆွေတို့မရှိတော့ရင်လည်းဒါဆုံးရှုံးအောင်မှာဆိုတော့ကဲအချိန်ရှိခိုက်လုံလဆိုင်တဲ့နေရယ်သွားကြအောင်ဆိုအဲ့ကြောင့်ကျမကမဖြစ်တော့ဘူးဆိုပြီးတော့ဒါပရိနာဖောင်ဖြဲ့ပဲထပြီးတော့ဒါလောက်ရတော့မယ်အချိန်ကပထမတော့စောင့်နေတာမေပြီးသွားရမှန်မှန်သင်တန်းတိုင်းကမေစတာဘူးဆိုမေပြီးတော့ဂျုံတလတစ်ခါစောင့်လိုက်တော့မဖြစ်တော့ပါဘူးဆိုပြီးတော့ခုဒါနော်စလိုက်တာပဲကဲဒါဆိုရင်ဣန္ဒြေပြီးတော့ဘိုးကဲဘိုးတရားကကျမတို့တရားပေါင်းဘယ်လောက်ရှိလဲ6ပါဘိုးတရား6ပါကိုကြည့်ရင်ပြန်သင်ပြီးသားပြန်ဆိုမင်းတုံးလေးချတယ်မောကြည့်လိုက်တော့တတ္ထာဆိုတော့တတ္ထာဘူပြီးရင်ဒီမှာဝီရိယဆိုတော့ဝီရိယဘူဒီမှာမော့ကြည့်လိုက်တော့သတိဘူဒီမှာကြည့်လိုက်တော့သမာဓိဘူဒီမှာမော့ကြည့်လိုက်တော့ပညာဘူသွားပြီးဒီမှာပညာပဲဆိုရတယ်ဒီနေရာမှာသွားပြီးအနေညာတညာတာမိဣန္ဒြေဘာဒီမဆိုးတော့ပညာဒါကြောင့်ဒီနေရာမှာကိုကအပေါ်ကအကွက်တွေနဲ့ရောသွားဆရာတော်ကဒါကြောင့်ဒီမှာရေးတဲ့အခါမှာဒီဣန္ဒြေတုံးကပညာပြီးတော့အနေညာတုံးလေးတွေအများကြီးဒီမှာတုံးနဲ့ခြားတာတွေ့လားအဲ့ဒါဒီကိုကမသေးကြရင်ဒီနားလေးမှာပညာလေးပဲရေးထားလိုက်ဒီဟာကတတ္ထာဝီရိယတတိတမာတိပညာဘို၅ပါဟုတ်ပြီနော်ဒါဆိုရင်ပညာဘို့ပညာဘို့ပြီးရင်ဘာလာပြီလဲသင်ပြီးသားဆိုတော့အကွက်ကလေးဒီနေရာမှာကျမတို့ကတုံးလေးချထားတယ်မောကြည့်လိုက်တဲ့အခါကျတော့ဟီရိဘို့နောက်တစ်ခါမောကြည့်လိုက်တဲ့အခါဩတ္တပဘို့နောက်တစ်ခါမောကြည့်လိုက်တဲ့အခါကျရင်အာဟိရိကဘူနောက်တခါမောကြည့်လိုက်ရင်အနုတ္တပဘူဆိုရဲအာဟိရိကအနုတ္တပဆိုတာအကုသိုလ်စိတ်တသိက်ထဲကဟိရိနဲ့ဥတ္တပသောဘနာစိတ်တသိက်ကနားလဲပြီနော်ဒါဆိုရင်ဘူကိုပါတရေကိုကောက်တာသိမယ်ဆိုရင်တတ္ထာဘူတိတတ္ထာဘူတိတတ္ထာတရေကိုလွယ်နေပြီဝီရိယဘူတိဝီရိယတရေကိုတတိဘူတိတတိတရေကိုသတိထားမယ်ဟလာတမာတိဘူတိဧကကရာအမြင်မှန်မယ်တမာတိဆိုရင်တရေကိုကြရင်ဧကကရာကောက်ရတယ်မှတ်ထားလိုက်ဟုတ်ပြီနော်တမာတိဘူတိဧကကရာတရေကိုပညာဘူတိပညာတရေကိုဇီးကွက်ဇီးကွက်ကြည့်ပဲဘူကလွယ်လွယ်လေးပဲဟီရိဘူတိဟီရိတရေကိုဥတ္တပဘူတိဥတ္တပတရေကိုအာဟီရိကဘူတိအာဟီရိကတရေကိုဟလာ
Anuttapa bodhi, anuttapa deyegu soro. Bho ga go ba deyegu le, go ba ve. Bho go ba deyegu go ba. Bho go ba deyegu go ba o so dware chay ma yodaya dwe de la. Yodaya le dwe de la. Bhama deyegu re ma yoma ma shi bodhi nanji ve. Hot. Yadwa bhe mi hei di nanji ve. Zanindi nanjibe, megindi nanjibe, indredi yogo nanjo. Hola, aku boga le babele, nanjibe, yadwabi, ketasui, bobi dwai, adibati. Adibati deya benebale gilado, adibati deya di leva. Adibati deya leva, jamara gileka, dongle duide. Moji laito, sanda dipati. Now the kujaro save yitare, say da dipati. Now the kusa yitare, viriya dipati. Now the kusa yitare, vimanta dipati. A dipati deya liba. Diego gauto me so ye, sanda dipati di, sanda deyego, say the day, say da dipati di, say deyego, say. Viriya dividi di, viriya deyegu, viman thalu dwi pinya mata. Viman thalu dwi amye dan pinya. No, amoha lu dwi le pinya. Amoha lu dwi le pinya. Tama deiti lu dwi le pinya. Viman thalu dwi le pinya. Ta pinya ye name liri. Hobi no? Tama me sui miya kama dawaru, kamo garu. Kama yogaru, kamu baranu, kama kama dui, loba, jiwe kaukearali. Bawa bawa le dui le loba. Ruba raga, aruba raga, kama raga dui le loba. Badiga lo dui doda, piabada lo dui doda, abeza lo dui loba. Dalili, you get the lue. Akule, tamatame. Binyama, amoha lo dui, binya de yegu. Tama deiti lo dui le pinya de yego. Women da lo dui le pinya de yego. Arali malang gua bidwa. Hobino, tasui. A dibidi deya leva. Deyego gaudole benabavele. Leva. A deyego leva ma. Sega deba. Say that they got domasura. Dibidi deya di yo la nanla. Nanteya. Hobino, nanteya. Yavino. De. Tasui. Ahara. Lure no. Ahara. Ahara deya benebale, hara deya leba, hara deya leba ma, jamaru, soji, dongle chatare moji, gavali karahara, gavali karahara, now the good dongle chatare moji do patahara, now dongle chatare moji like do. Manoti sirana hara. Now jaro saila duide. Wenya na hara. Hara deya leba. Diego gaudome. Kabli gara hara di. Yo ahara deyego. Yo hara sa de hamam hobu. To mami swimia. Yo nesene shibama. Oza yo hara yo sa duide li. Linga li ni di ma. Hotela, siwida yo deba, haria yo deba, oza yo deba li. Oza sa ahara veli. Kaja. Kabli gara hara di, yo ahara deyegu, pata hara di, pata deyegu, manotin sedana hara di, sedana deyegu, wenyana hara di, se deyegu, suro. So, dare deyegu ma ji, yo deya pala, pare, naneo pala, yo deya ga, yo deya deyegu shire ahara ga peneba. Deba. Say deyego shida hara beneba. Deba. Say deyego shida beneba. Deba. Say the day deyego shida ga neba. Say the day is nan lukolu yare indri. Sorry, ahara beneba. Toma dasui. Ahara deya liba go. Yo nan kweba lubioi. Yo ahara ga deba. Na ahara ga tomba bibi. Dasui. Ahara ebima ba yimli. Yo nan. Hara ma ba yi me yo na. Da su yin hei chao ba di yo la na la. Na. Sa ni kuna ba yo la na la. Me gi se na ba yo la na la. Po go ba yo la na la. A di ba di le ba yo la na la. Na su yin. Eri
မေတ္တကသင်္ဃာမှာတရားခုနှစ်ပါးရှိတဲ့ထဲမှာအိန္ဒြေနဲ့အာဟာရတိယုတ်နံဟလာယုတ်ကောနံရောပါတာနှစ်ခုပဲရှိတယ်ဘာနဲ့ပါလဲအိန္ဒြေနဲ့အာဟာရဒါကြောင့်အိန္ဒြေ22ပါးကိုယုတ်နံခွဲပါဆိုလဲခွဲတတ်မယ်ဟာရတရား4ပါးကိုယုတ်အာဟာရနံအာဟာရခွဲပါဆိုလဲခွဲတတ်မယ်နားလည်ပြီနော်အိန္ဒြေ22ပါးဝယ်ယုတ်အိန္ဒြေနံအိန္ဒြေခွဲပါလို့မင်းရောဖြေတတ်မယ်ဟလာဣန္ဒြေဟာရတရား၄ပါးကိုယုတ်ဟာရနံဟာရခွဲပါဆိုလဲခွဲတတ်မယ်။ကျန်တာတွေကနံကြီးပဲသဘောပေါက်ပြီနော်။ကဲဒါဆိုရင်ပြီးသွားပြီ။အဲဆိုရင်ဓမ္မမိတ်ဆွေတို့အချိန်လေးကြံနေသေးတယ်ဆိုတော့ကျမတို့အတိတ်ဘယ်ဘက်ကိုသွားပါမယ်။အတိတ်ဘယ်ဆိုတဲ့အတွက်မှတ်စုစာအုပ်ကိုကျမတို့ကြည့်ပါမယ်။မဆုစာအုပ်မှာစာမျက်နှာ9ဓမ္မမိတ်ဆွေများမဆုစာအုပ်စာမျက်နှာ9မှာသမုတ်စည်းပိုင်းမိတ်ကသင်္ဃဟဆိုစတွေ့မယ်တွေ့ပါလားရှင်သမုတ်စည်းပိုင်းမိတ်ကသင်္ဃဟမိတ်ကသင်္ဃဟဆိုတာဘာလဲလို့ပြီးကျမတို့ကသိရမယ်ကုသိုလ်တွေအကုသိုလ်တွေအပြာကတဖြစ်သောတရားတို့ကိုယောနှော၍မိတ္တကဆိုတဲ့အတိဘေကယောနှောတာယောနှောပြီးပြဆိုရာသင်္ဃဟကိုမိတ္တကသင်္ဃဟဘာတွေကိုယောနှောလဲလို့မေးရင်ကုသိုလ်တရားတွေပါမယ်အကုသိုလ်တရားတွေပါမယ်အပြာကတဖြစ်သောတရားတွေပါမယ်ကုသိုလ်ဆိုရင်ကုသိုလ်စိတ်စေတသိက်အကုသိုလ်ဆိုရင်အကုသိုလ်စိတ်စေတသိက်အပြာကတဆိုရင်ဝိဘက်နဲ့ကရိယာစိတ်စေတသိက်တွေရေယုတ်တရားတွေဟုတ်ပြီနော်ဒါဆိုရင်အပြာကတထဲမှာနာနေရပြောရင်ဝိဘက်နဲ့ကရိယာပြီးရယုတ်တရားတွေပါမယ်နားလည်ပြီနော်ဒါကြောင့်ယုတ်ဆိုတာကုသိုလ်လားအကုသိုလ်လားအပြာကတလားအပြာကတလို့တန်းဖြေရမယ်စိတ်ဆိုတာကုသိုလ်လားအကုသိုလ်လားအပြာကတလားလို့မေးရင်စိတ်ဆိုတာကုသိုလ်လားအကုသိုလ်လားအပြာကတလားလို့ပြောရင်စိတ်ထဲမှာကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်အပြာကတဆိုတဲ့ဝိဘက်ကရိယာလည်းရှိတယ်စေတသိက်ဆိုတာကုသိုလ်လားအကုသိုလ်လားအပြာကတလားဆိုရင်ကုသိုလ်နဲ့ရှင်နဲ့စေတသိက်လည်းရှိတယ်အကုသိုလ်စိတ်နဲ့ရှင်နဲ့စေတသိက်လည်းရှိတယ်ဝိဘက်ကရိယာနဲ့ရှင်နဲ့စေတသိက်လည်းရှိတယ်ဒါကြောင့်စေတသိက်ဆိုတာကုသိုလ်အကုသိုလ်အပြာကတပဲယုတ်ဆိုတာကုသိုလ်လားအကုသိုလ်လားအပြာကတလားဆိုယုတ်ဆိုတာအပြာကတနားလေပြီနော်ဒါဆိုရင်အပြာကတဓမ္မာလို့ကျမတို့တွေ့ရင်အပြာကတတရားပေါ့အပြာကတတရားတွေကိုပြောပါဆိုရင်စိတ်စေတသိက်ဆိုတဲ့အပြာကတတွေရောမရှိဘူးလားအဲ့ဒါပါလေဝိဘက်နဲ့ကရိယာပြီးရင်ယုတ်နားလေပြီနော်ယုတ်တရားမှန်သမျှသည်အပြာကတကဲဒါဆိုရင်မိတ္တကသင်္ဃဟမှာတဲ့ကုသိုလ်အကုသိုလ်အပြာကတဖြစ်သောတရားတွေကိုရောနှောပြတယ်ဆိုတော့ဟိတ်6ပါးမရှိဘူးလားရှင်ဟိတ်6ပါးဆိုတာဓမ္မမိတ်ဆွေများပကိန်းပိုင်းမှာတင်ပြီးပြီဟိတ်6ပါးဆိုသည်မှာဓမ္မမိတ်ဆွေများဟလာဟိတ်6ပါးဆိုတာဒီခိုင်မြဲခြင်းသဘောတတ္တိရှိတယ်ဆိုတာဓမ္မမိတ်ဆွေတို့သင်ခဲ့ပြီးပြီဟုတ်လားရှင်ဟိတ်6ပါးဆိုတာပါဠိလိုပြောရင်ဟေတုပကိန်းပိုင်းမှာတင်ပြီးပြီဖြစ်တဲ့အတွက်ဒီနေရာမှာရေတောက်မြစ်တည်တဲ့ဥပမာလေးပေးတာရေတောက်မြစ်တည်တစ်ပင်ကိုထောက်ပံ့ခိုင်ငံ့စေတကယ်သို့ဟိတ်တရားတို့သည်မိမိနှင့်အတူတကားဖြစ်သောယုတ်တရားနံတရားတွေကိုထောက်ပံ့ခိုင်ငံ့စေတဲ့တရားဒါကြောင့်ဟိတ်ဆိုတာထောက်ပံ့ခိုင်ငံ့စေတဲ့တရားကိုဟိတ်လို့ခေါ်တယ်ဒါကြောင့်ဒီမှာစလုံးမဲလေးနဲ့ရေးထားတယ်ထောက်ပံ့ခိုင်ငံ့စေတဲ့တရားအဲ့တော့ထောက်ပံ့ခိုင်ငံ့စေတဲ့တရားတစ်ပီးတပင်ကိုရေတောင်းမြစ်ကြီးရှိမှခိုင်ခန့်စေသလိုပဲကျမတို့ရဲ့တန်တန်မှာစိတ်စိတ်တသိယုတ်တရားတွေကိုလောဘဖြစ်ရင်ခိုင်ခန့်စေတယ်လောဘဖြစ်လာပြီဆိုတာနဲ့လိုချင်တဲ့လောဘလေးသည်နည်းနည်းဖြစ်ရင်နည်းနည်းခိုင်းနေတာများများဖြစ်ရင်များများခိုင်နေဟုတ်တလားမြက်ပင်လောက်ကလေးဆိုရင်မြက်ပင်မှာရှိတဲ့အမြင့်ကလေးသည်မြက်ပင်လေးကိုခိုင်းစေတယ်ညောင်မင်းကြီးလောက်အမြင့်ကြီးအားကောင်းသွားရင်ညောင်မင်းကြီးကြတော့နှုတ်ဖို့ခဲရင်သွားပြီဒီလိုပဲလောဘဖြစ်လာရင်ခိုင်တတ်တယ်ဒေါသဖြစ်တိုင်းခိုင်တတ်တယ်မောဟဖြစ်ရင်ခိုင်တတ်တယ်အလောအဒေါအမောတွေဖြစ်လာရင်လည်းခိုင်တတ်တယ်ဒါကြောင့်တချို့ကျမတို့ပုထုဇဉ်နေမှာဆိုရင်တော့လောဘဒေါသမောဟတို့ဒီဖြစ်နေတာမထိန်ကြတဲ့အတွက်ကျမတို့ကလိုချင်နေနဲ့လိုချင်ရနေပြီးတော့တော်တော်လေးလိုချင်နေနောက်များများကြီးလိုချင်နေနောက်ဆိုမဖြစ်နိုင်လောက်အောင်လောဘကအာကြီးသွားပြီမကျေနပ်တဲ့ဒေါသလည်းဒီတိုင်းပဲမသိတဲ့မောဟလည်းအလေးအကျဉ်းမလုပ်ရင်ဟိုကလည်းမသိဒီကလည်းမသိဆိုသူကလည်းခိုင်သွားတာပဲ
အဲ့ဒီပုံကိုတယောက်အဲ့ဒီပုံကိုတွေကိုတွေ့သတိထားကြည့်သူကမသိတာနဲ့နေရတဲ့နာမသိမှုမှာပဲသူကပျော်နေတာမရှိနေဘူးလားသိအောင်ဘရောမှမလုပ်တော့ဟိုကမေးလဲမသိဒီဟာမေးလဲမသိမသိလို့ဖြေလိုက်ရင်သူကအလုတ်သက်သာသွားသိအောင်ဘရောမှမလုပ်တော့တဲ့အတွေ့အဲ့ဒါမျိုးဒီဆိုရင်လဲမောဟခိုင်းနေတယ်သူတို့ကောင်းကြီးတွေကြတော့ဒါကိုသိတဲ့အတွေ့လောဘကိုသူကပယ်အောင်ကြိုးနင်းအောင်ကြိုးစားပြီးတော့အလောဘဆိုရဲစွန့်လွတ်တာကိုဟလာလေ့ကျင့်ထားတဲ့အခါသူတို့ပုံကိုကြားရရှိအမြဲတမ်းသူကအပေးလက်မှာပဲရှိတယ်အမြဲတမ်းစုတ်ထားတဲ့ဘက်မှာမရှိဘူးစွန့်ကျဲတဲ့ဘက်မှာပဲရှိတော့အလောဘအလောဘခိုင်အောင်အလောဘဒီလေခိုင်တဲ့သဘောဖြစ်တဲ့ကြောင့်စွန့်လွတ်ရင်စွန့်လွတ်ရင်းနဲ့နည်းနည်းနည်းစွန့်ရတယ်နောက်အများကြီးစွန့်နိုင်လားမစွန့်နိုင်ဘူးလားဒါကြောင့်တစစွန့်ဝင်မှလေဘဝနောက်နှောင်းစက်တိုင်းကောင်းနေဆိုတဲ့အတိုင်းကျမတို့ရဲ့ကျေးဇူးတော်ရှင်ဂေါရမမြတ်စွာဘုရားသည်အလောင်းတော်ဘဝမှာအလောဘကိုလေ့ကျင့်ခန်းလုပ်လာဆုံးလွတ်တာကိုလေ့ကျင့်ခန်းလုပ်လာတဲ့အခါမှာနောက်ဆုံးကြတော့နောက်ဆုံးဘဝရောက်လာတဲ့အချိန်မှာဝိတ္တန္တရာမင်းကြီးလည်းဘဝလည်းရောက်တော့ထီနန်းစည်းစိမ်လေးလည်းစွန့်နိုင်တယ်။သာသမီဇနီးမယားတွေလည်းစွန့်နိုင်တယ်။လက်ချေအင်ကအသေးသားလည်းစွန့်နိုင်တယ်။နောက်ဆုံးအသက်ထိစွန့်နိုင်တဲ့အစ်ထင်သည့်အလောဘသည်အကောင်းသွားလားမကောင်းသွားအောင်လား။ဒါကြောင့်ဓမ္မမိတ်ဆွေတို့လောဘတရားကြရင်ကျမတို့ကအကောင်းအောင်လုပ်ရမှာမဟုတ်ဘူး။သူမှလည်းအကောင်းနဲ့တတိရှိတယ်အလောဘလည်းအကောင်းနဲ့တတိရှိတဲ့အခါမှာလောဘကိုနှုတ်အလောဘကြရင်တိုးတက်အောင်ဆက်ဒေါသတရားဖြစ်ဖို့လွယ်တယ်သူ့ကိုကြတော့ကျမတို့ကမွေးမြူထားတော့ဒေါသမြစ်ကြီးတွေအားကြီးနေတယ်အာဒေါသဆိုရဲမေတ္တာအားနည်းနေတယ်ဆိုရင်အာဒေါသကိုလည်းအကောင်းနဲ့ကြောင့်ဖရာအောင်သူတော်ကောင်းကြီးတွေဟုတ်လားသူတော်ကောင်းကြီးတွေသူတော်မှကိုကောင်းတာမဟုတ်ဘူးသူတော်တော်မတော်တော်သူမကောင်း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 ကိုအမြဲကောင်းနေတယ်သူတော်ကောင်းကြီးတွေသူတော်မြတ်ကြီးတွေကြရင်သူတို့ရဲ့တန်တန်မှာကြည့်အလောဘအာဒေါသအာမောဟသုံးခုလုံးအာကောင်းလားမကောင်းလားကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားမှာအလောဘလည်းအာကောင်းတယ်အာဒေါသလည်းအာကောင်းတယ်အရှင်ဒေဝရတ်လိုပုဂ္ဂိုလ်မျိုးကိုတောင်မှသူကမကြည်မနှက်မဖြစ်ဘူးလေဟုတ်လားဘလို့ပဲကျမတို့ကြတော့ဘေးကနေနားကြည့်နေုံနဲ့ပဲဖះအလောင်းတော်မြတ်စွာဘုရားဖြစ်မှာမဟုတ်ဘူးနော်ဖះအလောင်းတော်ဘဝတည်းကမြတ်စွာဘုရားအလောင်းတော်မြောင်မင်းကိုအရှင်ဒေဝရတ်အလောင်းကသူ့အသက်ကိုရောအားလုံးနောက်ပါနောက်သားတွေကိုဒီဘက်ကန်းကနေဟိုဘက်ကန်းကိုခုံကူးပြီးတော့ຫນွယ်ချိုးကြီးယူပြီးခါမှာချီပြီးရင်အားလုံးကိုသူ့ကြောပေါ်ကိုနင်းပြီးဟိုဘက်ကန်းကိုလွတ်အောင်သွားတဲ့မြောင်မျိုးသားတွေကိုအကုန်လုံးလွတ်အောင်လုပ်တဲ့အချိန်မှာအရှင်ဒေဝရတ်အလောင်းကကြတော့ဟိုအမြင့်ဆုံးကိုတက်ပြီးတော့မှခုံချတယ်အဲ့တော့ခုံချတဲ့အချိန်မှာတော့ဒီကျွေးကိုမလွတ်ဘူးဟောသူ့ဟာသူနာကြည်မင်းအနံရိုးတွေအကုန်လုံးကျေမွပြီးတော့နောက်ဆုံးနှလုံးတော်ကွဲထွက်သွားတယ်။တေလူနင်းနေဖြစ်နေပြီးဒီဟာမှအန်ကျိတ်ပြီးတဲ့အခါမှာဒီတစ်ဖက်ကနေယူထားတဲ့တစ်ပင်ကို깟ထားတဲ့လက်ကိုမလွတ်ဘူး။ဘာလို့ဆိုဒီကျိုးမှာတွယ်ပြီးသွားနေတဲ့ဟဲ့လားမြောက်တွေလည်းကြံသေးတယ်။သူ့ပေါ်ခုံချတဲ့အရှင်ဒေဝရတ်အလောင်းမြောက်လည်းကြံသေးတယ်ဆိုတော့ तू ကဒါအသက်ကိုစွန့်ပြီးတော့တောင်မှမေတ္တာထားတဲ့အာဒေါသအာကောင်းနေ။ဟိုကဒေါသအာကောင်းနေ။ဟဲ့လားဒေါသပကျင်းတဲ့ဒေါသပဋိကခက်ထန်ကြမ်းတမ်းနေနောက်ဆုံးအာဃာတရညို့နောက်ဆုံးဗျာပါဒအသေးတောင်းတာဖះလောင်းတော်မြောင်မင်းပေါ်မှာအသေးလိုချင်တာဒါကြောင့်အမြင့်ဆုံးအကန်းကိုခုံတက်ပြီးတော့ရခါကြမှာတအားအရှိန်နဲ့ခုံချပလိုက်တာဖះလောင်းတော်မြောင်မင်းမရှိမှဒီမြောက်တွေအကုန်လုံးသူကအုတ်ချုံနိုင်တယ်ခေါင်းဆောင်ဖြစ်မှာဆိုတဲ့အတွေ့အဲ့ဒီအလိုလောဘဆိုရယ်ဒေါသအာကြီးတာရဲ့အမှန်မမြင်နိုင်တော့တဲ့ကျေးဇူးတရားတော်မမြင်နိုင်တဲ့မောဟအဲ့တော့အရှင်ဒေဝရတ်လောင်းမြောင်မင်းမှာကြည်လောဘဟိတ်ဒေါသဟိတ်မောဟဟိတ်ဖះအလောင်းတော်ကြည်ရင်သူ့ရဲ့အသက်ခန္ဓာရောဟလာသူ့ရဲ့အင်အားတွေရောအကုန်လုံးကိုစွန့်ထားတဲ့အလောဘအလုံးပေါ်မေတ္တာထားတယ်အရှင်ဒေဝရတ်လောင်းပေါ်မှာလည်းမေတ္တာထားအာဒေါသပြီးပညာဉာဏ်ကလည်းအမောဟဤကောင်းမှုသည်တပ်ပညုတဉာဏ်အတွက်ထောက်ပံ့ဖြစ်ပါစေစွန့်လွတ်ခဲ့တာပဲဒါကြောင့်ဖျားဖြစ်တဲ့အချိန်ကျရင်အလောဘအဒေါသအမောဟမှာတပ်ပညုတဉာဏ်ကြီးအထိကျသွားလားမရသွားဘူးလားဒါကြောင့်ဓမ္မမိတ်ဆွေများလောဘတရားသည်မိမိနဲ့အတူတူကဖြစ်ပေယုံနံတရားတွေကိုထောက်ပံ့ခိုင်ခံစေတဲ့ဟိတ်ဒေါသတရားဖြစ်လာရင်လည်းမိမိနဲ့အတူတူကဖြစ်ပေယုံနံတရားတွေကိုထောက်ပံ့ခိုင်ခံစေတဲ့အတွက်ဒေါသဟိတ်မောဟဟိတ်အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်ဟုတ်လားရှင်အဲ့ဒီတရားတည်တဲ့မိတ်တကထဲမှာပါထားတာဖြစ်တဲ့အတွက်ဟိတ်6ပါးမှာကုသိုလ်ဟိတ်ကောရှိလားဘယ်နှပါးလဲ3ပါးသင်ခဲ့ပြီဟိတ်6ပါးမှာကုသိုလ်ဟိတ်3ပါးမှာအလောဘဟိတ်အဒေါသဟိတ်အမအကုသိုလ်ရောရှိလားလောဘဟိတ်ဒေါသဟိတ်မောဟအဗျာကတဟိတ်ကောရှိလား
အပြာကတားဟိဆိုဝိဘက်နဲ့ကရိယာလေအဲ့ဒါဘာပဲလဲအလောအထောအမဒါကြောင့်အဘိဓမ္မာတုံးကကျမတို့ပကိမ့်ပိုင်းတော့အင်ခဲ့တဲ့အခါမှာဟိတ်၆ပါးမှာကုသိုလ်ဇန်နိုင်ဟိတ်၃ပါးအကုသိုလ်ဇန်နိုင်ဟိတ်၃ပါးဝိဘက်ဇန်နိုင်ဟိတ်၃ပါးကရိယာဇန်နိုင်ဟိတ်၃ပါးဘောင်းဇက်အားဖြင့်ဟိတ်၁၂ပါးအဲ့တော့ကျမတို့ကစာမေးပွဲ approach နဲ့သွားရင်ကုသိုလ်လို့ပြောအကုသိုလ်တစ်ခုတည်းလောတော်မောမှတ်တဏဘာလာလာအလောအတော်အမောမှတ်ဆိုပြီးမှတ်လိုက်တာပဲလေတကယ်တော့အဲ့ဒီမှာဟိတ်တရားမှာအကုသိုလ်ဇန်၌ဆိုရင်လောတော်မောကုသိုလ်ဇက်ဆိုရင်အလောအတော်အမောဝိဘက်မှာလည်းအလောအတော်အမောကရိယာမှာလည်းအလောအတော်အဲ့ဒီ၄ခုကိုသုံးစုစုရင်တိတ်အားဖြင့်ဟိတ်၉ပါးဖြစ်သွားပြီလေအဲ့တော့အဲ့သုံးစုစုရင်ကုသိုလ်မှာဆိုရင်အလောအတောအမောအကုသိုလ်ဆိုရင်လောတော်မောအပြာကတလို့ပြောရင်အလောအတောအမောဆိုတဲ့အတွက်ဟိတ်၆ပါးမှာကုသိုလ်တရားလည်းရှိတယ်အကုသိုလ်တရားလည်းရှိတယ်အပြာကတလည်းရှိတယ်သို့သောအပြာကတထဲမှာဟိတ်မှာပါတာဝိဘက်ကရိယာပဲရုပ်မရှိဘူးဒါကြောင့်ဟိတ်၆ပါးသည်ရုပ်တရားမပါဘူးနံတက်တက်ပဲဒါကြောင့်ဟိတ်၆ပါးမှာဟိုဘက်မှာဇရာမှာနံရေးတယ်လို့ဒီမှာလည်းပါရမယ်နံသဘောပေါက်ပြီလားရုပ်တရားမပါဘူးเนาะဟိတ်၆ပါးမှာနာမမှာကုသိုလ်ရောရှိလားအကုသိုလ်ရောရှိလားအပြာကတရောရှိတယ်ဒါဆိုရင်မိတ်တကဟိတ်၆ပါးလို့ပြောရင်ကျမတို့ကဆိုရိုးဘာမှမသိခင်မှာဟိတ်တရားဘယ်နှစ်ပါးလဲ၆ပါးလို့ပြောလိုက်အဲ့ဒီဟိတ်၆ပါးထဲမှာကုသိုလ်တွေလည်းပါနေတယ်အကုသိုလ်တွေလည်းပါနေတယ်အပြာကတတရားတွေလည်းပါနေရောနှောနေတဲ့အတွက်မိတ်တကသဘောပေါက်လားဟိုဘက်တုန်းကအကုသလတေင္ဃဟမှာအာတဝလို့ပြောရင်အကုသိုလ်ကြီးပဲ။ဩဃပြောလဲအကုသိုလ်ကြီးပဲ။တန်ရောစင်ပြောလဲအကုသိုလ်ကြီးပဲ။ဟဲ့လားကိလေသာပြောလဲအကုသိုလ်ပဲ။ဒီမဲ့ကြတော့ဟေးလို့ပြောလိုက်ရင်ကျမတို့ကကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်အပြာကတာလည်းရှိကြသူ့ကိုဘယ်တေင္ဃလဲထည့်ထားလဲမိတ်တကာနားလေသွားပြီနော်။ကဲအောက်စင်းမင်းဇာနင်ခွနပါတဲ့ဇာနင်ခွနပါဆိုတဲ့ဟာဇာနင်ဆိုတဲ့စကားလုံးလေးကိုပြန်ရှင်းရမယ်ဇာနင်ဆိုတာဒီဇာနင်ဆိုသောတရားဒီဘာနဲ့ဘာနဲ့ပေါင်းထားတာလဲဆိုရင်ဇာနနဲ့အင်္ဂနဲ့ပေါင်းထားတာဇာနနဲ့အင်္ဂနဲ့ပေါင်းထားဇာနဆိုတာဒီဇံအင်္ဂဆိုတာအစိတ်အပိုင်းနော်ဇန်ရဲ့အရေးကြီးသောအစိပ်ပိုင်းကိုဇာနအင်္ဂကိုခင်ကိုခန္ဓာကြီးရဲ့ကိုခန္ဓာကြီးရဲ့အရေးကြီးတဲ့အစိပ်အပိုင်းကိုကိုအင်္ဂါလို့သုံးရတယ်လို့ပဲနော်ဇန်ရဲ့အရေးကြီးတဲ့အစိပ်အပိုင်းကိုဇန်ရဲ့အရေးကြီးတဲ့အစိပ်ပိုင်းကိုဇန်အင်္ဂါလို့သုံးရတယ်နော်ခန္ဓာကိုယ်ကြီးမှာခေါင်းနေလက်တွေဟလာခြေောက်တွေမျက်စိတွေဓာရီတိခန္ဓာကိုယ်ကြီးအဲ့ဒီအင်းအဲ့ဓာတွေပေါင်းလိုက်တော့မှကိုယ်ကြီးဖြစ်လာတယ်လက်တွေခြေတွေမျက်စိတွေခေါင်းတွေနှာခေါင်းတွေစသည်ဖြင့်ဓာရီအကုန်လုံးပေါင်းမှကိုယ်ကြီးဖြစ်တယ်လို့ပဲဇန်အင်္ဂါတွေပေါင်းမှဇန်ဖြစ်တယ်ကိုယ်အင်္ဂါတွေပေါင်းမှကိုယ်ဖြစ်တယ်ဒါကြောင့်ဇန်ရဲ့အရေးကြီးတဲ့စိတ်ပိုင်းကိုဇာနအင်္ဂါလို့သုံးတယ်အဲ့တော့ဇာနအင်္ဂါကနေပြီးတော့အဲ့ဒီအပေါင်းကိုကျမတို့ကယူလိုက်တဲ့အခါမှာဇာနမှာအားလေးရဒီမှာလာပေါင်းလိုက်တဲ့အခါဇာနင်္ဂဆိုဖြစ်လာတယ်။နော်ဇာနအင်္ဂကနေပေါင်းလိုက်တော့ဇာနင်္ဂဇာနင်္ဂကနေပြီးတော့ကျွန်တော်တို့ကအဖျားဆွတ်ပြီးဆိုလိုက်တော့ဘာဖြစ်သွားလဲဇာနင်။ဒါဆိုရင်ဇာနင်ဆိုဒီမှာဇာနင်္ဂဆိုတဲ့ပါဠိကလာတယ်။ဇာနင်္ဂရဲ့အဓိပ္ပာယ်ကိုသိခြင်းပုတ်ခွဲလိုက်ရင်ဇာနအပေါင်းအင်္ဂမြန်မာလိုပြောရင်ဇန်ဤအရေးကြီးသောအစိပ်အပိုင်းဇန်ဤအရေးကြီးသောအစိပ်ပိုင်းကိုမြန်မာလိုပြောလိုက်ရင်ဇန်အင်္ဂါပါဠိလိုပြောရင်ဇာနင်္ဂဇာနင်ဟုတ်ပြီနော်ဒါဆိုရင်ဇာနဆိုတာကဘာလဲလို့ပြောရင်ဇန်ပြောတဲ့အတွက်ဇန်ဆိုသည်မှာအာယုံတစ်ခုဒီပေါ်တွင်အထူးမြဲမြံစွာစူးဆိုင်ရှုမှတ်တဲ့သဘောဟုတ်လားရှင်အဲ့ဒီဇန်မှာဘယ်နှမျိုးရှိလဲလို့ပြောရင်ပထမဆန်းရှိတယ်ကောင်းတဲ့ဘက်မှာပြောရင်ပထမဆန်းရှိတယ်ဒုတိယဆန်းရှိမယ်တတိယဆန်းရှိမယ်သတုဒ္ဓဆန်းရှိမယ်ပင်စမဆန်းရှိမယ်အဲ့တော့ဆန်းဆိုဒီမှာအာယုံတစ်ခုပေါ်တွင်အထူးမြဲမြံစွာစူးစိုက်ရှုမှတ်တဲ့သဘောမှာပထမဆန်းဖြစ်ဖို့အရေးကြီးတဲ့အစိတ်အပိုင်းကိုပထမဆန်းရဲ့ဇန်အင်္ဂါမဟုတ်ဘူးလားပထမဆန်းမှာဆိုရင်ဇန်အင်္ဂါဘယ်နှပါးရှိတယ်လဲဆိုအဘိဓမ္မာမှာသင်ခဲ့ရတယ်ဝီတေ
วิสาระปิติทุกขะเอกกตาติหุโตฌานอิงงา5บาเนี่ยตะกว่าဖြစ်တော့ဆိုဈာင်ငါ5บาပေါ့ရင်ဒါပါလေပထမဈာန်ပထမဈာန်ဖြစ်ဖို့ဆိုရင်ဝိတက်ကနေเอกกตาဆုံးနေဒုတိယဈာန်ဆိုရင်วิสาระปิติทุกขะเอกกตาတတိယဈာန်ကြာရင်ปิติทุกขะเอกกตาสรุฏฐဈာန်ကြာရင်ทุกขะเอกกตาปิสมฌานจะยินอุปิขาเอกกตาဆိုပြီးတော့ဈာန်အင်္ဂါ၄ရှိလားမရှိဘူးလားပထမဈာန်မှာဆိုရင်ဈာန်အင်္ဂါ၅ပါးဒုတိယဈာန်ဆိုရင်ဈာန်အင်္ဂါ၄ပါးတတိယဈာန်ဆိုရင်ဈာန်အင်္ဂါ၃ပါးသရုတ်ဌဈာန်ဆိုရင်ဈာန်အင်္ဂါ၃ပါးပิสมฌานဆိုရင် sorry သရုတ်ဌဈာန်ဆိုရင်ဈာန်အင်္ဂါ၂ပါးပิสมฌานဆိုရင်ဈာန်အင်္ဂါ၂ပါးရှိလားမရှိဘူးလားအဲ့တော့ဈာန်ဆိုဒီမှာအာယုန်တစ်ခုပေါ်တွင်အထူးမြဲမြံစွာစူးစိုက်တယ်ဆိုကြောင့်ဈာန်လို့ခေါ်ဖို့ပထမဈာန်လို့ခေါ်ဖို့ဆိုရင်ဝိတက်ကစခဲ့ရတယ်ဧကကရာဆုံးတယ်ဒုတိယဈာန်ဖြစ်ဖို့ဆိုရင်ဝိสารကစတယ်ဧကကရာဆုံးတယ်ပီတတိယဈာန်ဆိုရင်ပီတိကစတယ်ဧကကရာဆုံးတယ်သရုတ်ဌဈာန်ဆိုရင်ဒုက္ခကစတယ်ဧကကရာဆုံးတယ်ပိစမဈာန်ဆိုရင်ဥပိ္ခာကစတယ်ဧကကရာဆုံးတယ်ဆိုတော့ဧကကဒာမမဆုံးခဲ့ရဈာန်လို့ခေါ်လို့မရတဲ့အတွက်ကြောင့်ဧကကဒာဆိုတာဈာန်ပဲဓမ္မမိတ်ဆွေများဧကကဒာမပါမချင်းဈာန်ခေါ်လို့မရဘူးဒါကြောင့်ဈာန်ဆိုဒီမှာအာယုံတစ်ခုပေါ်တွင်အထူးမြဲမြံစွာစူးစိုက်ရှုမှတ်တယ်ဆိုတော့အာယုံတစ်ခုဒီကိုပါဠိလိုဧကလို့သုံးတယ်တစ်ခုကိုဧကအဲ့ဒီတစ်ခုဒီပေါ်မှာပဲကြာရောက်လာတာကိုကြာတော့ဧကတာလို့သုံးတယ်ဧကဟုတ်လားတစ်ခုဒီပေါ်မှာပဲကြာရောက်လာတဲ့အတွေ့ဧကဧကတာဒါကိုပဲကျမတို့ကပေါင်းလိုက်တော့ဧကကတာတခုဒီသောအာယုံပေါ်မှာကြာရောက်သွားတာဒီဧကကတာပဲအဲ့တော့တခုဒီသောအာယုံမှာကြာရောက်တာဆိုတဲ့အတွက်ကြောင့်ဇန်ဆိုဒီမှာအာယုံတခုဒီပေါ်မှာအထူးမြဲမြံစွာစူးစိုက်ရှုမှတ်တဲ့အတွက်ကြောင့်ဧကကတာဆိုတာဇန်ပဲဓမ္မမေဆွေများဧကကတာဖြစ်မှာဘာဖြစ်လဲဇန်ဖြစ်တယ်ဧကကတာမပါသေးရင်ဇန်မဖြစ်သေးတဲ့အတွက်ဇန်ဆိုတာဇန်အင်္ဂါတွေပေါင်းထားတာဇန်ဟုတ်လားရှင်ဇန်အင်္ဂါဒီပထမဇန်ဆိုရင်ဇန်အင်္ဂါဘယ်နှပါပေါင်းလဲ5ပါပေါင်းတယ်ဒုတိယဇန်ဆိုရင်ဇန်အင်္ဂါ4ပါပေါင်းတယ်တတိယဇန်ဆိုရင်ဇန်အင်္ဂါ3ပါသရုတ်ထဇန်ပြင်စမဇန်ဆို2ပါးတွေပေါင်းတဲ့အတွက်ဇန်အင်္ဂါ5ပါဆိုတာဒီစိတ်လားစေတသိက်လားစေတသိက်တည်းကြီးပဲဝိတက်စေတသိက်ဝိสารစေတသိက်ပီတိစေတသိက်ဒုက္ခဆိုတာဝေဒနာစေတသိက်ဧကကတာစေတသိက်ဟုတ်လားအဲ့ဒီစေတသိက်ပထမဇန်မှာဇန်အင်္ဂါထိုက်တဲ့စေတသိက်5ပါးပေါင်းရင်ဇန်ဒုတိယဇန်ဆိုရင်4ပါးပေါင်းတဲ့အတွက်ကြောင့်ဇန်ဆိုတာပထမဇန်ဆိုတာဇန်အင်္ဂါထိုက်တဲ့စေတသိက်ဘယ်နှပါးပေါင်းတာပထမဇန်ဆိုတာဇန်အင်္ဂါထိုက်တဲ့စေတသိက်ဘယ်နှပါးပေါင်းတာ5ပါးပေါင်းတဲ့အတွက်ပထမဇန်ဆိုတာစိတ်လားစေတသိက်လားစေတသိက်စေတသိက်ဘယ်နှပါးပေါင်းတာလဲဇန်အင်္ဂါထိုက်တဲ့စေတသိက်5ပါးပေါင်းတာအဲ့တော့အဲ့ဒီဇန်အင်္ဂါထိုက်တဲ့စေတသိက်5ပါးထဲမှာပထမဇန်လို့ပြောရင်စေတသိက်ဘယ်နှပါးစီပါလဲဆိုရင်ဝိတက်တပါးဝိสารတပါးပီတိတပါးဒုက္ခတပါးဧကကရတပါးပါကြောင့်ပထမဇန်လို့ပြောရင်စေတသိက်5ပါးပေါင်းနေဟုတ်တယ်လားဝိတက်ကြီးပဲရှိုံများနဲ့ပထမဇန်ခေါ်လို့မရအောင်ဝိสารာဤပဲရှိုံများနဲ့ပထမဇန်ခေါ်လို့မရဘာအထိပါမလဲဆိုဝိတက်ကစ၍ဧကကတာအထိ၅ပါးပေါင်းမှပထမဇန်ဒါကြောင့်ဇန်ဆိုတာဇန်အင်္ဂါထိုက်တဲ့စေတသိက်၅ပါးပေါင်းထားတာနားလည်ပြီနော်ဒုတိယဇန်ဆိုရင်၄ပါးပေါင်းတဲ့အတွက်ကြောင့်ဇန်ဆိုဒီမှာစေတသိက်၅ပါးအပေါင်းအဲ့ဒီဇန်ပထမဇန်မှာပါတဲ့ဝိတက်ဒီအစိတ်အပိုင်းတစ်ခုဝိสารာဒီအစိတ်ပိုင်းတစ်ခုပီတိသည်အစိတ်ပိုင်းတစ်ခုဒုက္ခသည်အစိတ်ပိုင်းတစ်ခုဧကကရာသည်အစိတ်ပိုင်းတစ်ခုဟုတ်လားဒါကြောင့်ဇန်ရဲ့အင်္ဂါအစိတ်အပိုင်းသည်ပထမဇန်ရဲ့အင်္ဂါအစိတ်ပိုင်းသည်၅ခုရှိတယ်၅ခုပေါင်းမှဇန်ဖြစ်တယ်ကိုအင်္ဂါတွေပေါင်းမှကိုဖြစ်တယ်လို့ပဲဇန်အင်္ဂါတွေပေါင်းမှဇန်ဖြစ်တယ်နောက်လည်လားမသိဘူးအဲ့ဒီတော့ဒီပြောသွားတဲ့ပထမဇန်ဒုတိယဇန်တတိယဇန်သရုတ်ထဇန်ပြင်းစမဇန်ဆိုတာတဲ့
Rubawasara kudu soye, benabasile ngaba. Rubawasara kudu benabale, ngaba ma patemezan kudu, tudiazan kudu, dadiazan, so ruba kudu ngaba. Webeja ele ngaba, kariya ngaba. Rubawasara kudu say ngaba o yedwe ba soye. Wide wisara bidi duka ikagara di udo say ngaba ne de guapi do. Rubawasara kudu patemezan say de ba. Wisara bidi duka ikagara di udo. Rubawasara kudu duriyasan say de ba. Rubawasara kudu dadiyasan say de ba. Rubawasara kudu sarodasan say de ba. Rubawasara kudu miensamasan say de ba sobi. Ruba kudu ngaba ma san ingari babam doaula. Webe ngaba soile. Webe wisara bidi duka ikagara di udo say ngaba ne de guapi do. Rubawasara webe patemasan say de ba. We sara bidi duka sore, we bet dudias and we bet dadias and we bet rotas and we bet yesemesa. Korea ngava sole, Korea betemes and Korea dudias and Korea dadias and Korea rotas and Korea bismesa name shula. That's why we de we sara bidi duka ege gara sore, san ingari di kudo san ye inga. We bet san ye inga, Korea san ye ingari hopula. That's why kudo we bet Korea sore, de ya jai, san inga di ngava pipi mere. Ayo ku baba suicide ni ama kau ne ayo ma suicide dah si dulu ngamnya amelai ta poga down na, ni ayo ni ma suicide ni dario mesti bular, era sui era di aku dosan me, tak jang aku dosan ni si dulu aku dosan ni le si me, aku dosan ye san ingalu biayen do, wida wisara bidi duka ikagaralu si ma cekai dario aku dosan wibe san kerja san ne. Aku tu seni le si dia tu, aku meja kating aha ma. Aku tu seni ingari yo, aku tu seni ingari yo. Jauh biar ma pide tu je. Sen ingar sura sani daya kena bapa ni dah. Hobi lah, kacang. Sen ingar sura, sen ingar sura segala ngu cuma ruah julai dek aha ma tu gu. Sana ingar gani, sani ingar. Saninga u atu kau kali, cuma ruah piaca lagi ekaja, cuma ruah balu juga le. Saning, saning daya benar balai soi, kena ba. Asalnya saning daya kena ba suradi. Kudurio mesti bula, agudurio si me. Wibe kariago si ma kiri jang tu balu cile. Mei daka tinga halu tongai le. Nale wino, asalnya hari saning daya kena ba ma. Bari lelu cuma lu sedut bibi, sani daya kena bama cuma lu sugaya le, wide sani, wisara sani, bidi sani, aje noa tu kasuar, aku tu kari bari mesuene, aku tu tutu maya lu julai deh, hala, asalnya bayu le, domena sani, domena sani, upika sani. Tukha, you know, tukha niyama, tima tonggu kwe doare, hau la, piyin pa la le. Ege gada zani, pao zani deya kone pa, zani deya kone pa ma, wide zani, wisara zani, bidi zani, domenata zani, domenata zani, upika zani, ege gada zani, zani deya kone pa, so bibi li. Deyegu kao deka, wide zanindi, wide deyegu, wisara zanindi, wisara deyegu, bidi zanindi, bidi deyegu, domenata zanin, domenata zanin, ubika zanindi, wide na deyegu, ikegara zanindi, ikegara deyegu, so deyaro nga konepa, Deyegu jya do ngaba. How la? Eri te ma kudu sanya sani ni ubyo ba lu miyin. Kudu sanya sani ni shami. Agudu sanya sani ni shabasu. Agudu sani sharo. So basu ye. Wite sani di wite deyegu lu mbyo la. Ta so wite sura di. Pese te te osu dea le lu ji ye. Wite sura di. Pekeise te te chakure ma mbao la. Wite sura. Pakaili, pakai sedih cawapa mah wide wisara di muka wiria, bidi sana, daun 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 ni ya mah.
ကုဒမမေးဆိုတော့ဝိတက်ကဘယ်စိတ်တသိလဲဆိုစဉ်းစားနေတာတစ်စက္ကန့်နှစ်စက္ကန့်သုံးစက္ကန့်လောက်သွားနေတကယ်ဆိုတိုင်းတိုင်းတိုင်းသွားဝိတက်ဒီပကိန်းစိတ်တသိဟုတ်လားပကိန်းဆိုတဲ့အတွက်ကြောင့်အကုန်လုံးကုသိုလ်အကုသိုလ်တွေအကုန်လုံးရောမနေဘူးလားဒါဆိုဝိတက်ဒီဝိတက်ရှင်နဲ့စိတ်ဒီဘလောက်လဲလို့ထပ်မေးရင်ဒမမေးဆိုတော့ဒုက္ခရောက်တော့မယ်ဝိတက်ရှင်နဲ့စိတ်ပေါင်းဘလောက်လဲဒမတမိနစ်နှစ်မိနစ်လောက်စောက်လိုက်ဦးမယ်ဝိတက်ရှင်နဲ့စိတ်ပေါင်းဘလောက်လဲဒိုင်းငနဲ့လာမယ်အပြောမှန်းကိုမသိဘူးစာလို့မရတော့ဘူးတဲ့လားဝိတက်စေတသိက်သည်ဒွေပင်စဝိညာဉ်30ကျင်းသောကာမစိတ်44ပထမဆန်း7ပါးပေါင်း55ပါးသောစိတ်တို့နှင့်ရှင်ဟုတ်လားဝိတက်စေတသိက်သည်ဒွေပင်စဝိညာဉ်30ကျင်းသောဒွေ30ဆိုတာအာယစိတ်18ပါးတဲ့အခုဆိုရင်ပထမတတိယဆန်းခတ္တိတီနဲ့လာထိုင်နေစိတ်ပိုင်းလည်းမရတော့ဘူးတွေ့လားမြင်ရောမမြင်တော့ဘလောက်ဂျမ်းဖြစ်သွားပြီလဲဆိုဆက်မနှိုးတာကြာတော့အကုန်လုံးကဂျမ်းဖြစ်နေတောက်ဝီးမလာတော့ဟုတ်လားဓမ္မမိတ်ဆွေများအခုဥစ္စာတော့နေကင်တော့တာမဟုတ်ကားတွေဘာတွေနှိုးရင်ဒီလို push tag လေးပဲဟုတ်တယ်လားအဲ့ဒါတော့မ push နဲ့ဓမ္မမိတ်ဆွေများဘာမှမကောင်းတော့အင်ဂျင်ကကြာနေပြီကားကြီးကတော့ကောင်းနေအင်ဂျင်ကမနှိုးတာကြာပြီပြစ်ထားတယ်ကိုဗစ်ဖြစ်နေလို့ကြည့်ချလဲစမ်းပါကိုဗစ်ကိုပဲအဲ့ဒီကိုမြင့်နိုင်ဒုက္ခပေးနေတာဆိုတော့လေဘာကိုဟုတ်တယ်လေကိုကကိုမစ조사နေတာငါပြင်းလုံနေပြီးတော့ဘာဟုတ်ပါတယ်လုံနေတာတကယ်ဆိုရင်ဝိတ္တစေတသိသည်ဒွေ30ဆိုတော့အာယစိတ်ထဲရဒွေ30ကျင်းသောကာမစိတ်44ဆိုတော့အဲ့44ထဲမှာအကုသိုလ်စိတ်ကောမပါဘူးလားကုသိုလ်စိတ်လည်းပါတယ်ဝိဘက်လည်းပါတယ်ကရိယာလည်းပါတယ်ပထမဇန်17လို့ပြောရင်ပထမဇန်17ထဲမှာအကုသိုလ်မရှိဘူးကုသိုလ်ဝိဘက်ကရိယာဆိုတော့ဝိတက်စေတသိက်တည်ပြောချင်တာစာအုပ်ကြည့်စေချင်လို့ဝိတက်စေတသိက်တည်ဒါစာမွေးမေးခွန်းကျွန်မတခါတန်းတင်တာဝိတက်စေတသိက်ဆိုတော့ဝိတက်ဇံအင်္ဂါတည်ကုသိုလ်မာရောမရှိဘူးလားအကုသိုလ်မာရောရှင်နေကုသိုလ်မာရောရှင်နေဝိဘက်ကရိယာဆိုတော့အဗျာကတမာရောရှင်နေဟာလားဗျာကတလို့ရင်ဝိဘက်နဲ့ကရိယာနော်ဟုတ်လားဝိဘက်စိတ်မာရောမရှိဘူးလားဝိတက်တည်ဟလာရူပဝိဘက်ထဲမှာဆိုလဲဝိတက်ပါတာပဲပထမဇန်မှာရူပကရိယာ၅ပါးမှာပထမဇန်မှာဝိတက်မရှိဘူးလားဒါဆိုရင်ဝိတက်စေတသိက်သည်ပကိန်းဖြစ်တဲ့အတွက်အကုသိုလ်တွေရောကုသိုလ်တွေရောဝိဘက်ကရိယာဗျာကတမှာရောမရှိဘူးလားတခါဝိစာရဝိစာရစေတသိက်သည်ဆိုရင်စေတသိက်သည်ဇန်ငါလဲပါပြန်တယ်အဲ့ဒီဝိစာရဆိုတာလဲပကိန်းထဲမှာပါတာလေဝိဇာရရှင်နာဘလောက်လဲဆို66ကျွန်မပဲတန်းပြောမယ်မြန်အောင်နော်ဝိဇာရရှင်ဒီမှာဒွေပိစဝိညာဉ်30ကျင်းတော့ကာမစိတ်44ပဲပထမဇန်17ဒုတိယဇန်17 66ဒါဆိုဝိဇာရစေတသိက်ဒီလဲပကိမ့်မဲမဟုတ်လားဝိဇာရရှင်သောစိတ်ပေါင်း66ထဲမှာအကုသိုလ်စိတ်ကော12ပါးလုံးမပါဘူးလားကုသိုလ်စိတ်တွေလည်းပါတယ်ဝိဘက်ကရိယာလည်းပါတယ်အလကားပြောနေတာမဟုတ်တော့စာမွေးမိကွန်းဖြစ်လာတော့ပီတိပီတိဆိုတဲ့ဇံအင်္ဂါသည်သူလဲပကိန်းထဲမှာပဲပါတာမဟုတ်ဘူးလားပီတိဒီလဲပကိန်းလေပီတိရှင်နာဘလောက်လဲဆိုရင်သောမနတ္တသဟဂုတ်စိတ်52ပါးပီတိစေတသိက်သည်လို့ပြောလိုက်ပီတိစေတသိက်သည်သူကဘယ်မှာပဲရှင်လဲသောမနတ္တတွေပဲရှင်တဲ့အတွက်ကြောင့်ဒီနေရာမှာကာမစိတ်54ထဲကသောမနတ္တ18ပါးပဲရှင်ဘာပြောမှန်းကိုမသိတော့ဘူးနော်လောဘမူသောမနတ္တက၄အာဟိတ်သောမနတ္တက2ဆိုတော့အာသောဘနသောမနတ္တက6ဆဲမပြောတာကိုဦးကြောင်းဦးကြောင်းဦးကြောင်းနဲ့လိုက်နေမှာဟုတ်ပြီနော်ကာမသောဘန24ပါးထဲမှာသောမနတ္တက12ဒါဆိုကာမစိတ်54ထဲမှာသောမနတ္တက18ပထမဇန်17သောမနတ္တဒုတိယဇန်17သောမနတ္တတတိယဇန်17သောမနတ္တသရုတ်ထဇန်17သောမနတ္တဖြစ်တော်လဲသရုတ်ထဇန်ကိုပီတိယမရှင်တဲ့အတွေ့အဲ့ဒီမှာပထမဇန်17ဒုတိယဇန်17သရုတ်တတိယဇန်17ဆို73 33ရဲ့ခုနက18ကဲပေါင်းလိုက်ရင်58ပီတိရှင်နာသည်သောမနတ္တတဟသရုတ်ထဇန်17ပါးကျင်တော်သောမနတ္တတဟဂုတ်စိတ်50တပါးနဲ့ရှင်ပီတိရှင်တဲ့အထဲမှာလဲလောဘမှုသောမနတ္တမရှိဘူးလားရှိရင်အကုသိုလ်ရှိတယ်ကုသိုလ်တွေရောရှိတယ်ဝိဘက်ကရိယာကောရှိတယ်ဆိုတော့မြင်မိနော်အလကားသိနေတာမဟုတ်ဘူးနော်ပီတိကြရင်ဘာပဲပါလဲသောမနတ္တဆိုတာသိနေရမယ်နော်ဟုတ်လားဒီတိယပြီနော်မေခွန်းဖြစ်သွားတော့မယ်
จมารุรองอ่ะไอ้หลุไม่ติดอูธรรมไม่สวยเนี่ยไม่ติดแต่ด้วยจังเมฆงลายอูจังอูจังอูจังนี้เนี่ยตั้วมามะเน่สิ้นซาแกอ่ะแต่ปีติดีเลยอกุโตกุโตเวปีติดีบาเวรณาเวရှင်เลยตอมะเนตะเวရှင်เลยแกลาบิตอมะเนตะษาเนหลุပြောท่าเลยหุล่ะตอมะเนตะษาเนสุดแต่ด้วยจังตอมะเนตะเวรณาหมอล่ะไอ้ตอมะเนตะเวรณาดิโลภะมุมาอ๋อไม่ใช่อูล่ะใช่เด้อเนาะ มหากุฑุมาอ๋อสิบ้ามาอ๋อโทมนัตตะไม่ใช่อูล่ะแม้กุฑุโกมาอ๋อโทมนัตตะไม่ใช่อูล่ะใช่แต่ด้วยจ้ะหริโทมนัตตะดิแลอกุฑุกุฑุอภยากตะเวหุล่ะရှင်หุล่ะแกทำไมไม่สวยเนี่ยตริถาโทมนัตตะษาเนี่ยหริโทมนัตตะษาเนี่ยดิโทมนัตตะสว่าเจ้าป่วยเมลีนักคู่เลยโทมนัตตะเวทนาสว่าเบสิกมาเวရှင်เลยโทมนัตตะเวทนาดิเบสิกมาเวရှင် ดอสมุสิทธิ์2ပါးมาပဲရှင်เนี่ยด้วยจ้ะหริโทมนัตตะษาเนี่ยอากุโตตะမျိုးပဲရှိတယ်ဟုတ်လားโทมนัตตะဒီเบมาပဲရှိတယ်อากุโตสิทธิ์มาပဲရှင်เนี่ยตู่มากุโตไม่ရှိวิเบไม่ရှိกริยาไม่ရှိยามีเนาะแกลาบิอุปิกขาษาเนี่ยอุปิกขาสว่าอเมลงเลดิเลยลောบมุสิทธิ์10ပါးมาอุปิกขาเลบาရှိတယ်ดอสมุมาไม่ရှိหมอมุ2ပါးลงอุปิกขา ဟုတ်လားအားရထဲမှာလဲဥပိ္ခာတွေရှိတယ်ဝိဘက်ထဲမှာတွေဝိကရိယာတွေထဲမှာရှိတယ်မဟာကုသိုလ်ဥပိ္ခာဆိုတော့ဥပိ္ခာဒီအာကုသိုလ်လည်းရှိတယ်ကုသိုလ်လည်းရှိတယ်အပြာကတတွေလည်းရှိတယ်ဧကကတတော့တပ္ပစိတ္တသာဒရဏဆိုစိတ်တိုင်းမှာမရှင်ဘူးလားရှင်တဲ့အတွက်သူဒီလဲဘာတွေမှာရှင်တယ်လဲသူဒီလဲ sorry သူဒီလဲဧကကတဒီလဲအာကုသိုလ်တွေမှာလဲရှင်တယ် กุโตมาแล้วရှင်เนี่ยกุโตมาแล้วရှင်เนี่ยอภยากตมาแล้วရှင်ถ้าဆိုရင်ฌานอิงคาဆိုတဲ့ฌานอิงคาฌานินเตยาขนบ้าเด้มาอากุโตตะตะฌานินလို့ฌานบ้ามามีหินบาပဲရှိတယ်อากุโตตะตะဆိုတာတခြားမပါရဘူးဆိုရင်อากุโตตะตะฌานินကိုพอပြပါဆိုရင်โดมนัตตะฌานินတစ်မျိုးတည်းရှိတယ်ဟုတ်လားจันนาတွေအကုန်လုံးဒီ อกุโตริยอกุโตริยอภยากตริยอย้อนี่เลยเนี่ยนล่ะอ่าสามวันเมฆงจะอึดหลุล่ะโธมนัตตะษาเนี่ยที่อกุโตตะตะษาเนี่ยရှင်းมาล่ะရှင်วิเตติอกุโตกุโตอภยากตวิสาราติอกุโตกุโตอภยากตปิติติอกุโตกุโตอภยากตเปเปปิติติตริฐาเมโธมนัตตะตะမျိုးเวပါတယ်ဟုတ်လားရှင် ตอมนัตตะติอากุโตกุโตอภยากตอุปิกขาติอากุโตกุโตอภยากตเอกกระดาติอากุโตกุโตอภยากตโธมนัตตะติอากุโตตะตะยาลาရှင်นาเลบีเนาะถ้าส่วนธรรมไม่สวยเมียสิ้นซาจะอย่างอะคุจมารุสาตีนนี่แหละสาตีนนี่กูบ่าใส่ผิดนี่แหละอากุโตใส่ล่ะกุโตใส่ล่ะวิเบกริยาล่ะ กุโตเสบากุโตแล้วสวยบ่มไม้ตื่นท้าพี่บากุโตเลยมหากุโตเวหมอบล่ะกุสาตีณีได้เฉยมามหากุโตเสจมัดเจตนาจมัดตวนะหุล่ะดีสาตีณีได้เฉยมาดีกุโตขึ้นณีได้เฉยมาสาตีณีได้เฉยมาตนาอีกเว้ตื่นเนี่ยตนาอีลงๆดีอายุมาสู้ซะยังซันวินเลยลุขอลุยาล่ะขอลุยาล่ะบ่ซันเองาชื่อดล่ะสวยตีณีได้ติงงั้นสาบอมา တင်ပေးတဲ့ဝိတက်ကိုရှိလာလိုက်ပြီးတော့စဉ်းစားသုံးသပ်နေတဲ့ဝိสารာရောဒီပေါ်မှာကျေနပ်နေတဲ့ပီတိရောစာတင်နေတဲ့မဟာကုသိုလ်ဟာရှစ်ပါးရှိတဲ့အထဲမှာသောမနတ္တသမာလာဥပိ္ခသမာလာဆိုကိုယ့်ဟာကိုကြည့်စာတင်နေတဲ့ချိန်မှာစိတ်ကရှင်လန်းနေရေသောမနတ္တမဟာကုသိုလ်ပြောပါဘူးခတ်တီတီနဲ့ဥပိ္ခဖြစ်နေတယ်သူလည်းရှိခြင်းရှိမှာပေါ့ဟုတ်လားဒါဆိုရင်ဆိုပါဆိုရဲစာတင်နေတဲ့ကျွန
为啥啦？是啦，当们那大骗你也比你要先啦。现在喏，你嘛你嘛，为的为啥啦？比你，比当们那大啥呢？当们那大啥呢？乌比卡啥呢嘛？巴啥呢？骗么嘞？当们那大啥呢？咱说因，啊，古啥的呢嘞？这嘛，这嘛路骗到几？为的是的，巴西来路几？马哈古多 ，sorry。哪里有的呢？我没说明。马哈古都多么那大骗的人，这马路嘛，巴山应该的巴的来路去，为的是的，
วิสาระเลยสิเดโดมินัตตาผิดนี่แหละด้วยปิติเลยสิเดที่มาโดมินัตตาโดมินัตตาอุปิขามาบาไว้ป่ะโดมินัตตาตะคู่ไว้อยู่อ่ะพี่เอกกถาออกป่ะล่ะถ้าส่วนอะคู่สาธินี่แหละเฉยไหนยามไหนโดสาเนตะยาออกพอปะว่าส่วน วิเตสานิวิสาราสานิปิติสานิโตมนัตตสานิเอกกตาสานิสานิงาบะแม่ทามาหะริเวทนาตะบาเวล่ะเวทนาဖြစ်တဲ့โตมนัตตโตมนัตตอุปิขาเนี่ยตะคู่เวลามาเนาะยานနိုင်တဲ့မြာပေါင်းရင်ဒါသုံးခုလုံးပေါင်းဆိုခဲ့တာခုနှစ်ပါးဆိုခဲ့ပြီမြဲတကယ်ဖြစ်စင်ကြတဲ့ဘာเวลာမြဲဟုတ်လားရှင်ကဲဒါမှမိတ်ဆွေများဆိုပါစို့ရဲ့ကျမတို့ အယောင်းအဝယ်လုပ်နေတဲ့အချိန်မှာရောင်းကောင်းနေတယ်ဓမ္မမိတ်ဆွေများအယောင်းအဝယ်လုပ်နေတဲ့အချိန်မှာအယံရောင်းကောင်းနေငွေတွေအများကြီးဝင်နေတဲ့အချိန်မှာအဲ့ဒီအလုပ်ပေါ်မှာစူးစိုက်နေရင်ရောဘာစိတ်ဖြစ်နေလဲလို့ကြည့်ရင်ဘာဖြစ်နေလဲအဲ့ဒီအချိန်မှာဘာစိတ်ဖြစ်နေလဲခမင်းစားဖို့ဘာဖို့တော့မိတ်နေအယောင်းအဝယ်တွေပဲဟာလာရောင်းလိုက်ဝယ်လိုက်ပတ်စံတွေတင်းလိုက်ပတ်စံတွေတင်းလို
ဆိုရင်သူ့မှာဇန်အင်ကဇာနင်ဘယ်နှပါရှိလဲလို့တွေ့ချင်းဝိတက်ရှိလားဝိစာရပီတိပြုံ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 နဲ့လေအာသောမနတ္တဒေါမနတ္တဥပိ္ပခာမှာသောမနတ္တဧကကရာသူလဲဇန်ဇာနင်ဘယ်နှပါလဲ၅ပါဟလာတခါတလေကြတော့သူကအကြီးစားဖြစ်သွားပြီဆိုရင်သူကမပြုံးတော့ဘူးလောဘမှုဥပိ္ပခာလောဘမှုဥပိ္ပခာနော်ဖြစ်လာပြီဆိုရင်ဇန်အင်းကဘယ်နှပါဖြစ်မလဲတွေ့ကြည့်အောင်လောဘမှုဖြစ်နေရင်လောဘမှုဥပိ္ပခာဆိုရင်ဒီအယောင်းဝယ်လုပ်ငန်းပေါ်မှာဝိတက်ကောဝိစာရပီတိဥပိ္ပခာမှာပီတိမရှင်ဘူးပီတိဒီသောမနတ္တမှာပဲရှင်တယ်လေအဲဒါဆိုပီတိရှင်မလားပြုတ်သွားပြီတွေ့လားအဲ့ဒါစဉ်းစားပြီးရင်သောမနတ္တဒေါမနတ္တဥပိ္ပခာမှာပါလေဥပိ္ပခာဖြစ်သွားပြီနော်ဟုတ်လားပြီးရင်ဧကကတာသဘောပေါက်လားဒါဆိုရင်လောဘမှုဥပိ္ပခာဆိုရင်ဇာနင်ဘယ်နှပါလဲ၄ပါဥပိ္ပခာဆိုပီတိမရှင်ဘူးဆိုတာမှန်တယ်နားလည်ပြီနော်ဒီထိရသလားရပြီကဲဓမ္မပိတ်ဆွေများစဉ်းစားအောင်မယ်စာမွေးမိကွန်းပြောမယ်တချို့ကျမတို့အရက်ထဲမှာလည်းသုံးနေရှိတယ်တချို့ကလေးတွေအသေးခွဲသချင်းကိုဆွေးဆွေးမြင့်မြင့်စုံနေတဲ့သူကိုတဲ့ဇံဝင်တယ်လို့ဆိုလို့ရသလားအသေးခွဲသချင်းကိုသူကဆွေးနေတာဆွေးဆွေးမြင့်မြင့်ကိုတခါတည်းဂစ်တက်ခောက်ပြီးတော့သူစုံနေတယ်ဇံဝင်တယ်လို့ဆိုလို့ရတယ်ဆိုလို့ရတယ်ဘာဇံလဲအကုသိုလ်ဇံဘာစိတ်ဖြစ်နေတယ်လဲအရင်စဉ်းစားအသေးခွဲသချင်းကိုစုံနေတဲ့အချိန်မှာဘာစိတ်လဲဒေါသမှုစိတ်ဟုတ်လားဒေါသမှုစိတ်ဆိုရင်ဘာဝေဒနာရှိမလဲဒေါမနတ္တဒေါသမှုဆိုရင်ဒေါသမှုစိတ်နဲ့ပါမှာဒေါမနတ္တပဲရှိတယ်လေဒါဆိုရင်အဲ့ဒီမှာပါနေတဲ့အသေးခွက်တစ်ချိန်မှာသူ့ချစ်တဲ့ကောင်းမလေးဘာညာနဲ့တွေးပြီးတော့သူကစိုးနေတဲ့အချိန် feeling ဆိုတော့ဧကကရာပါပါမှာလေသူ့မှာပါတဲ့ဇန်အင်္ဂါကိုပြောပါဆိုဝိတက်ရှိလားရှိတာပေါ့သူဆွေးစရာအကြောင်းလေဝိစာရပီတိပီတိမရှိဘူးသူကပီတိကသောမနတ္တဆိုပီတိမရှိဘူးနောက်တခါသောမနတ္တဒေါမနတ္တဥပိ္ပခာမှာဒေါမနတ္တဧကကတာအဲဒါဆိုသာမမေကုန်းနေအများကြီးရသွားပြီနားလေလားမဟာကုသိုလ်စိတ်လို့ပြောရင်အဲ့ဒီမှာဝိတေဝိစာရပီတိသောမနတ္တမဟာကုသိုလ်ဥပိ္ပခာဆိုရင်နော်မဟာကုသိုလ်ဥပိ္ပခာဆိုပီတိမပါဘူးဥပိ္ပခာဝင်သွားမယ်အဲ့တော့မှန်မှာပီတိသည်သောမနတ္တမှာပဲရှင်တယ်ဘယ်မှာမရှင်ဘူးလေဥပိ္ပခာရောဒေါမနတ္တရောမှာမရှင်ဘူး။ဒေါမနတ္တဆိုရင်တော့ပီတိရောဝိစာရရောဒါရီရောပါမယ်။ဟလာဒေါမနတ္တဟေ့ဆိုရင်ဒေါမနတ္တဇာင်္ဂါကိုယူရင်ပီတိမပါဘူး။ဧကကရာပဲပါသွားတယ်။ဥပိ္ပခာဆိုရင်လည်းပီတိမပါဘူးဆိုရင်အဲ့ဒါလို့နားလည်လိုက်ရင်စာပေဝဲမေခွန်းနေအများကြီးကိုရသွားပြီ။ဟုတ်ပြီနော်ကျမတို့တို့ကတော့မသိတော့မိခွန်းတွေလာမှအဲ့လိုသွားခဲ့ရတယ်ခုနမမေးရှင်တို့နားလည်ရဲ့လားအေးခဏနားကြပါစို့